မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။နိုဝင်ဘာလ24ရက်နေ့တက်ကြနေညပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျွန်မကမှူပါဒီကနေ့ညနားဆင်ရမယ့်အစီအစဉ်တွေကတော့စကိုင်းမြို့စစ်ကောင်စီဌာနဆိုင်ရာများစီဝေးခံမကိုအာဏာရှင်စနစ်တိုက်ဖျက်ရေးပြည်သူတပ်ဖွဲ့ကမီးရှို့ဖောက်ခွဲဖျက်ဆီးလိုက်တဲ့တရေနဲ့အတူရန်ကုန်လျှက်စစ်ရုံးနှစ်ရုံးကစစ်ကောင်စီတပ်ဖွဲ့ကိုအနောက်ပိုင်းခရိုင်ပကဖားနဲ့တွလိုင်းအင်အားစုတွေကမိုင်းဖောက်ခွဲတိုက်ခိုက်ခဲ့တဲ့တရေအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရပါမယ်။အဲဒီနောက်မှာတော့စီးပွားရေးသတင်းတွေကိုနားဆင်ကြားဖို့ရှိပါတယ်။သတင်းတွေပြီးမှာတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါတယ်။အဲဒီနောက်မှာတော့အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့တွလန်ချင်းများနဲ့ခစ်တစ်မြန်ပြည်ကကောက်နှုတ်ထားတဲ့ Inside မြန်မာအစီအစဉ်ကိုနားဆင်ရမှာပါ။နောက်ဆုံးမှာတော့တိုင်းသားရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်ပေးသွားဖို့ရှိပါတယ်ရှင်။မင်္ဂလာပါ။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်တော်မင်းလက်ပါ။စကိုင်းမြို့အတွင်းကခရိုင်စိုက်ပျိုးရေးဝန်ထမ်းအလဲကောင်မှရှိတဲ့စစ်ကောင်စီဌာနဆိုင်ရာအစည်းအဝေးပြုလုပ်တဲ့ခန်းမကိုမီးရှို့ပြီးတော့မိုင်းခွဲဖျက်ဆီးလိုက်တဲ့အကြောင်းအာဏာရှင်စနစ်တိုက်ဖျက်ရေးပြည်သူ့တပ်ဖွဲ့ကနိုဝင်ဘာလ24ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ခရိုင်စိုက်ပျိုးရေးရုံးနဲ့ရုံးအလဲကောင်မှရှိတဲ့ဇေယျခန်းမကိုနိုဝင်ဘာလ23ရက်နေ့ညနေ6နာရီလောက်ချိန်မှာဝင်ရောက်မီးရှို့ဖောက်ခွဲခဲ့တာဖြစ်ပါတယ်။စိုက်ပျိုးရေးဌာနဖြစ်တာကြောင့်လူမသိနိုင်ဘူးလို့ယူဆပြီးအဲ့ဒီဝင်းတွေမှာစစ်ကောင်စီတပ်ကအရာရှိတွေကအစည်းအဝေးပြုလုပ်လေရှိတာကြောင့်အဲ့ဒီနေရာကိုစောင့်ကြည့်နေခဲ့ပြီးဖောက်ခွဲခဲ့တာလို့ဆိုပါရစေ။အဲ့ဒီခံမကူပောက်ကွဲရပြင်းနဲ့မိုင်းနဲ့ဖောက်ခွဲခဲ့တာကြောင့်အတော်များများပျက်စီးပြီးတော့အတွင်းထဲထိလိုက်လောင်ကျွမ်းခဲ့ပြီးပျက်စီးလူနေပါဖြစ်တယ်လို့ဆိုပါရစေ။ခရိုင်ရုံးပပက်လေမှာတိုင်းအရန်ရဲတပ်ဖွဲ့ခွဲရုံ၊ခရိုင်မီးတပ်ရုံ၊မြို့နယ်ခရိုင်စစ်မှုလေယာဉ်ရုံတွေရှိတာကြောင့်လုံခြုံရေးတင်းကျပ်ထားတဲ့ကြားကတော်လန်ရဲဘော်တွေစွန့်စွန့်စားစားလှုပ်ဆောင်ခဲ့တာဖြစ်တဲ့အကြောင်းထုတ်ပြန်ကြမှာပြောဆိုပါရစေ။ခရိုင်ဆိုင်ပြေးရုံကိုဖောက်ခွဲမိရှုပြီး9မိနစ်အကြာမှာစစ်ကောင်စီတပ်သားတွေရောက်ရှိလာပြီးတော့တနက်တွေရန်တမ်းပစ်ဖောက်ခဲ့တယ်လို့ကာကွယ်ရေးကောင်းဆောင်ကပြောပါရစေ။ရန်ကုန်တိုင်းမြောက်ကလာပနဲ့တောင်ကလာပမြို့နယ်မှာရှိတဲ့လျှက်စစ်မီတာရုံဆောင်စစ်သားတွေကိုပြင်းအားမြင့်မိုင်းသုံးလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့အနောက်ပိုင်းခရိုင်ပကဖားနဲ့တွလိုင်းအင်အားစုတွေကပြောဆိုပါရယ်။တောင်ကလာပမြို့နယ်မှာရှိတဲ့လျှက်စစ်မီတာရုံကိုနိုဝင်ဘာလ23ရက်နေ့ည9:55မိနစ်မှာမိုင်းနှလုံးမြောက်ကလာပမြို့နယ်အဝိုင်းကြီးနားမှာရှိတဲ့လျှက်စစ်မီတာရုံကိုနိုဝင်ဘာလ24ရက်နေ့မနက် 6:20 မိနစ်မှာမိုင်းတစ်လုံးဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့အနောက်ပိုင်းခရိုင်ပကဖားတာဝန်ရှိသူတို့ကမြစီမာကိုပြောပါရယ်ဒီလိုဖောက်ခွဲနေရမှာပောက်ခွဲအပြင်းထန်တဲ့မိုင်းတွေကိုအသုံးပြုခဲ့တယ်လို့လည်းဆိုပါရယ်တောင်ကလာပါမရှင်ကတောင်ကလာပြည်သူတွေတိုင်ကြားချက်ကြောင့်တိုက်ခိုက်တာပါအဲ့ဒီမီတာရုံ EPC ကပြည်သူတွေအပေါ်မှာမတရားအနိုင်ကျင့်တယ်လို့တိုင်ကြားတာများလာလို့ပါတောင်ကလာပါကအ ਨੇ ဆုံးစစ်သား2ယောက်ထိနိုင်တယ်ဒီမနက်မြောက်ကလာမရှင်ကတော့ထိခိုက်မှုရှိမရှိမသိဘူးလို့အနောက်ပိုင်းခရိုင်ပကဖတာဝန်ရှိသူကပြောဆိုပါရယ်စစ်ကောင်စီဘက်ကထိခိုက်မှုတွေနဲ့ပတ်သက်လို့အသေးစိတ်မသိရသေးပေမဲ့ပောက်ကွဲတန်3ချိန်စလုံးကိုကျဲလောင်စွာကြားရတယ်လို့မြို့ကန်အချို့ကပြောပါရယ်တိုက်ခိုက်မှုဖြစ်စဉ်နှစ်ခုကိုအနောက်ပိုင်းခရိုင်ပကဖနဲ့တွလန်အင်အားစုဖြစ်တဲ့ရန်ကုန်အာမီတို့ကပူးပေါင်းဖော်ဆောင်တာဖြစ်ပါရယ်နိုဝင်ဘာလ10ရက်နေ့ကလည်းမြောက်ကလာပါမြို့နယ်ကြောက်ရည်ရင်းမှတ်တိုင်အနီးမှာရှိတဲ့စစ်ကောင်စီသတင်းပေးဆိုသူရဲ့နေအိမ်ကိုအနောက်ပိုင်းခရိုင်ပကဖရန်ကုန်အာမီ Dash Shadow Urban Warrior တို့ပူးပေါင်းပြီးမိုင်းဖောက်ခွဲတိုက်ခိုက်တရပြေးခဲ့ပါရယ်ရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့10နှစ်ကွန်စစ်စင်ကာလာတလကျော်အတွင်းမှာအရတား60ကျော်တည်ဆုံပြီး100ကျော်ထိခိုက်ဒဏ်ရာရခဲ့တယ်လို့တအံ့မျိုးသားလွတ်မြောက်ရေးတပ်မတော် TNL ကနိုဝင်ဘာလ23ရက်နေ့မှာထုတ်ပြန်လိုက်ပါတယ်တည်ဆုံခဲ့တဲ့အရတား60ကျော်ထဲမှာအသက်မပြည့်သေးတဲ့ကလေးတငယ် 14 ဦးပါဝင်နေတယ်လို့ဆိုပါတယ်ဒါပေမဲ့တည်ဆုံထိခိုက်ခဲ့သူတွေနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့ထုတ်ပြန်ချက်မှာဖော်ပြမထားပါဘူးလက်နက်ကင်တိုက်ပွဲတွေပြင်းထန်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံတွေတည်ဆုံထိခိုက်မှုတွေရှိနေတယ်လို့လာရှုမျိုးကအမည်မဖော်လိုတဲ့ဒေသခံတွေကပြောပါရယ်
ပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့မှာမူဆယ်105မိုင်ကာကွယ်စခန်းမှာရှိတဲ့စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်လာရှုမြို့နယ်မတ်ဖက်ကရွာကအသက်40အရွယ်အမျိုးသားတူတည်ဆုံးပြီးနှစ်ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တစ်ဆယ်နှစ်ခွန်စစ်စင်ကျင်းပြီးနောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနမ်ကန်နှောင်ချိုလာရှိုမန်တုံသိန်းနီချင်းရွှေဟော်လောက်ကိုင်းနဲ့ကြောင်မဲမြို့နယ်တွေမှာစစ်ကောင်စီတပ်နဲ့မြောက်ပိုင်းမဟာမိတ်သုံးဖွဲ့ကြားမှာတိုက်ပွဲတွေပြင်းထန်နေပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နှာစင်ရမှာပါ။ဘင်္ဂလားဒေ့ရှ်နိုင်ငံကထွက်ပြေးလာတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုတင်းမောပေါ်ပြန်တင်တာဒါမှမဟုတ်လှေတွေကိုပင်လယ်ထဲပြန်တွန်းပို့တာမျိုးမလုပ်ဖို့နဲ့လူသားချင်းစာနာမှုအကူအညီတွေပေးဖို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စတာတွင်အန်ဒရူးကကြေညာချက်ထုတ်ပြန်တိုက်တွန်းလိုက်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းတွေမှာစားနပ်ရိက္ခာတွေပြက်လက်နေတဲ့အတွက်အင်ဒိုနီးရှားနိုင်ငံကိုရောက်ရှိလာခဲ့တဲ့ရိုဟင်ဂျာဒုက္ခသည်တွေနဲ့ပတ်သက်လို့တောင်းဆိုခဲ့တာဖြစ်ပါတယ်။ဒီပြဿနာတွေရဲ့မူလဆင်းမြစ်ကိုမဖြေရှင်းနိုင်ရင်အကြက်တဲကပို့ပြီးတော့ဆူလာလိမ့်မယ်လို့လည်းတွင်အန်ဒရူးကသတိပေးပါတယ်။အင်ဒိုနီးရှားနိုင်ငံအာချေးပြည်နယ်မှာပြီးခဲ့တဲ့သတင်းပတ်ကရိုဟင်ဂျာဒုက္ခသည်တထောင်ကျော်လှေနဲ့ရောက်ရှိလာခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကလည်းမလေးရှားကိုထွက်ခွာလာရင်အင်ဒိုနီးရှားမှာကန့်ကွက်ခဲ့တဲ့ရိုဟင်ဂျာတထောင်ကျော်ရဲကရိုဟင်ဂျာ256ယောက်ပါရေးဆက်လီကိုဒေသခံတွေကအခုလတတိယပတ်မှာပဲနှစ်ကြိမ်တိုင်းချင်းချောက်နှင်ထုတ်ခဲ့ပါတယ်။ဒါပေမဲ့ဆက်လီဟာတတိယအကြိမ်ကြိုးစားကန့်ကတ်တဲ့အခါနိုဝင်ဘာလ19ရက်နေ့မှာကန့်ကတ်နိုင်ခဲ့ပါတယ်။အင်ဒိုနီးရှားအစိုးရကတော့သူတို့နိုင်ငံထဲရောက်လာတဲ့ရိုဟင်ဂျာဒုက္ခသည်တွေကို3လရှာခိုးလုံခွင့်ပေးမယ်လို့ပြောလိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်တွင်ဒရူးဆာအဟာရနဲ့ဆေးဝါးအကူအညီအရေးပေါ်လိုအပ်နေတဲ့ရိုဟင်ဂျာအမျိုးသမီးများနဲ့ကလေးငယ်တွေဘေးကင်းဖို့အင်ဒိုနီးရှားအစိုးရကအမိုးကာနဲ့အထောက်ပံ့တွေပေးခဲ့တာကိုချီးကျူးစကားပြောပါရယ်ရိုဟင်ဂျာဒုက္ခသည်တွေမြန်မာနိုင်ငံကိုဆန္ဒအလျောက်ပြန်သွားနိုင်တဲ့အချိန်ထိလုံခြုံရေးလူကုန်သိက္ခာနဲ့ရပ်ပိုင်ခွင့်တွေအတွက်လုံလောက်တဲ့လူသားချင်းစာနာမှုအကူအညီတွေနဲ့ရမုံငွေပေးနိုင်အတွက်ရေရှည်နည်းလမ်းတွေကိုစဉ်းစားကြဖို့ကိုလည်းသူကနိုင်ငံတကာကိုတိုက်တွန်းပါရယ်2019နောက်ပိုင်းမြန်မာပြည်ကနေထွက်ပြေးပြီးဘင်္ဂလားဒေ့ရှ်နိုင်ငံမှာခိုးလုံနေတဲ့ရိုဟင်ဂျာဒုက္ခသည်တသန်းကျော်ရှိနေကြောင်းကုလသမဂ္ဂအစည်းအဝေးအရသိရပါတယ်။အိန္ဒိယနိုင်ငံမဏိပူပြည်နယ်မှာလူဝင်မှုကြီးကြပ်ဥပဒေနဲ့အဖမ်းခံထားရတဲ့မြန်မာရွှေပြောင်းရကန်းအလို့သမားပြည်နယ်လွတ်မြောက်ဖို့အာမခံပေးမဲ့သူမရှိတာကြောင်းအကူအညီလိုအပ်နေတယ်လို့ဒေသခံတွေနဲ့အကူအညီပေးနေသူတွေကပြောပါတယ်။မဏိပူပြည်နယ်မှာ2021ခုနှစ်မတ်လကစလို့အဖမ်းခံထားရသူမြန်မာရွှေပြောင်းအလို့သမား153ဦးရှိနေပြီးအဲ့ဒီထဲမှာကလေး35ဦးပါဝင်တယ်လို့ဆိုပါတယ်။အဖက်ခံရသူတအူးကိုအိန္ဒိယလူဝင်မှုကြီးကြပ်ရေးဥပဒေအရဒံငွေအိန္ဒိယငွေရူပီ1000စီနဲ့ထောင်ဒဏ်5လတိကြာခံရမယ်လို့မတိဘူးတရားရုံးကအမိန့်ချမှတ်ထားပါတယ်။ဖမ်းဆီးခံရသူတွေဟာအဲ့ဒီထောင်ဒဏ်ကိုကြာခံပြီးဖြစ်ပေမဲ့ဒံငွေနဲ့အာမခံထုတ်ပေးမဲ့သူမရှိတဲ့အတွက်အခက်အခဲဖြစ်နေတာလို့လုံခြုံရေးအရအမည်မဖော်လိုတဲ့အကူအညီပေးနေသူတူကပြောပါတယ်။အခုဖမ်းဆီးထိန်သိမ်းခံရသူတွေဟာကလေးမျိုးနယ်က6ဦး၊တမူးမျိုးနယ်က2ဦး၊ဒီပိန်းမျိုးနယ်က2ဦး၊ကဏီမျိုးနယ်က2ဦး၊ရွှေဘိုမျိုးနယ်က2ဦး၊မိုးရွာမျိုးနယ်က92ဦးလို့ဖြစ်ပါတယ်။ပြီးခဲ့တဲ့2023ခုနှစ်စက်တင်ဘာလ29ရက်နေ့ကလည်းမဏိပူအင်ဖာအကျဉ်းထောင်မှာလူဝင်မှုကြီးကြပ်ရေးဥပဒေနဲ့အဖမ်းခံထားရတဲ့မြန်မာစစ်ဘေးဒုက္ခသည်2ဦးကိုအာမခံနဲ့ပြန်လွတ်လာတာရှိတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။ရှမ်းပြည်မြောက်ပိုင်းလောက်ကိုင်းမြို့မှာနိုဝင်ဘာလ22ရက်နေ့မနေ့ကမနေ့ကစစ်ဘေးဒုက္ခသည်တွေလိုက်ပါလာတဲ့ကားတစ်စီးစစ်ကောင်စီဘက်ကပစ်တဲ့လက်နက်ကြီးထိမှန်လို့လူ14ဦးထပ်မနေသေးဆုံးခဲ့တယ်လို့ MNDAA ကိုကန့်တပ်ဖွဲ့ရဲ့သတင်းမီဒီယာတစ်ခုဖြစ်တဲ့ The Kokan ကနိုဝင်ဘာလ23ရက်နေ့မှာထုတ်ပြန်ပါတယ်။သေဆုံးသူတွေနဲ့ပတ်သက်ပြီးအသေးစိတ်မဖော်ပြထားပေမဲ့ကားပေါ်လိုက်ပါလာသူအလုံးသေဆုံးခဲ့တာလို့ဆိုပါတယ်။ဒေသခံတဦးကတော့ပြိမိနေတဲ့ပြည်သူအချို့လောက်ကိုင်းမြို့ကနေထွက်ခွာဖို့ကြိုးစားချိန်မှာလက်နက်ကြီးထိမှန်ခဲ့လို့ဆိုပါရယ်မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ရဲ့ပြောခွင့်ရသူလီကျောင်းဝန်းကတော့အဲဒီလက်နက်ကြီးဟာကိုကန့်တပ်ဖွဲ့ကပစ်တာမဟုတ်ဘဲလောက်ကိုင်းမျိုးဒေသကွက်ကဲမှုစစ်ဌာနချုပ်ဓက္ကဆာကပစ်တာလို့ဆိုပါရယ်စစ်ကောင်စီမြဝတီတရင်ဆာမှာတော့ကိုကန့်တပ်မတော် MNDAA ကရှော့နိုက်တုံး73လုံးပစ်ခတ်ရာကနေအခုလိုထိမှန်ခဲ့တာလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းရဲ့ပြောကြားချက်ကိုနိုဝင်ဘာလ23ရက်နေ့မှာဖော်ပြပါရယ်ညီနောင်မဟာမိတ်တုံးဖွဲ့နဲ့စစ်ကောင်စီတပ်တို့တိုက်ပွဲကြောင့်ရှမ်းပြည်နယ်မြောက်ပိုင်းကိုကန့်ကိုပိုင်အုတ်ချုပ်ခွင့်ရဒေသလောက်ကိုင်းမြို့အဝင်ထွက်ကိုစစ်ကောင်စီတပ်ကပိတ်ထားတာကြောင့်လောက်ကိုင်းမြို့မှာဒေသခံတောင်းနှစ်ချီပိတ်မိနေပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကမြို့အချို့နဲ့စစ်ကောင်စီတပ်စခန်းတွေကိုတောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ရခိုင်တပ်တော် AA နဲ့ကိုကန့်တပ်မတော်လို့ခေါ်တဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တို့ကအောက်တိုဘာလ29ရက်နေ့ကစပြီး2029စစ်စင်အနေနဲ့တိုက်ခိုက်သိမ်းပိုက်နေတာပါ။
နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားခဲ့တာပါ။ဆက်လက်ပြီးပြည်တွင်းသတင်းလာရတဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနွေဦးမှကိုမေလတ်နဲ့ကျွန်မမှုရောကနေပြပြပေးသွားမှာဖြစ်ပါရဲ့ရှင်။အမေရိကန်တပ်ဖွဲ့တွေနဲ့ပူးတွဲကင်းလဲမှုစတင်ကြောင်းဖိလစ်ပိုင်ကြီးညာလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဒေတာရဲမှာတရုတ်ရဲ့အင်အားကြီးထွားလာမှုကိုတံပြန်မှုကြိုးပမ်းနေချိန်မှာအမေရိကန်နဲ့ဖိလစ်ပိုင်တပ်ဖွဲ့တွေကအရှေ့တောင်အာရှနိုင်ငံရဲ့ရေကြောင်းနဲ့လေကြောင်းကင်းလဲမှုတွေကိုနိုဝင်ဘာလ22ရက်အင်္ဂါနေ့ကစတင်လိုက်ကြောင်းသမ္မတဖာဒီနန်မာကော့စ်ကပြောကြားလိုက်ပါတယ်။ပြင်းကအာလုံးနီပေါင်းတောင်းဆိုထားတဲ့အငင်းဘွားတောင်တရုတ်ပင်လယ်မှာဖိလစ်ပိုင်နဲ့မဟာမိတ်တွေကကာလတာရှည်လှုပ်ဆောင်ခဲ့တဲ့ပူးတွဲကင်းလဲမှုတွေပြန်လည်စတင်ဖို့ဖေဗရီလကသဘောတူညီခဲ့ကြပါတယ်။ဝါရှင်တန်ထက်ပေကျင်းနဲ့ပိုးပြီးအလွမ်းသင့်တဲ့တမ္မတဟောင်းရိုဒရီဂိုဒူတာတေးလက်ထက်မှာအကျင့်အနဲ့ရှင်ပြိုင်နေရတဲ့ရေပိုင်နယ်တွေကြောင့်ကင်းလဲမှုတွေရပ်ဆိုင်းထားခဲ့ပါတယ်။2022ခုနှစ်မှာယာရုစတင်ရယူခဲ့တဲ့တမ္မတတဲ့မာကော့စ်လက်ထက်မှာအမေရိကန်နဲ့ဆက်ဆံရေးကိုပြန်လည်ပြုပြင်ဖို့ကြိုးပမ်းခဲ့ပြီးပူးတွဲကင်းလဲမှုကို3ရက်ကြာပြုလုပ်သွားမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒီလိုတည်တာထင်ရှားတဲ့ပနမခြေလှမ်းတွေဟာနှစ်နိုင်ငံတက်ဖွဲ့တွေအပြန်အလှန်ပူးပေါင်းဆောင်ရွက်မှုကိုအားကောင်းစေဖို့မိမိတို့ရဲ့ဂရုကဝတ်အတိုင်းလှုံ့ဆော်ခဲ့တာဖြစ်ကြောင်းမာကော့စ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်ကတင်ဆက်ပေးခဲ့တာပါ။အခုဆက်ပြီးပြည်တွင်းသတင်းလွှာတွေကိုနှာစင်ကြရပါမယ်။ရခိုင်ပြည်နယ်ရှိမြို့နယ်တချို့မှာ73စီပြက်လက်မှုကြောင့် MPD ဆက်သွေးလိုင်းတွေပြတ်တောက်သွားတဲ့သတင်းလွှာကိုတင်ဆက်ပေးကြပါမယ်။ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်တချို့မှာ73စီပြက်လက်မှုတွေကြောင့် MPD ဆက်သွေးလိုင်းတွေပြတ်နေတာ3ရက်ရှိပြီဖြစ်ပါတယ်။ပြည်နယ်အတွင်းမှာရှိတဲ့အမ်မြို့တက်တောင်မြို့မြေပုံမြို့ကမ်းတောင်ကြီးမြို့တွေမှာရှိတဲ့ကျေးရွာအများစုမှာ73စီဝယ်မရတာကြောင့်ဆက်သွေးရေးတာဝါတိုင်တွေရဲ့လက်ကျန်စီကုန်သွားပြီး MPD operator line တွေပြတ်တောက်သွားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီဘက်ကကုန်းလမ်းရေလမ်းကြောင်းပိတ်ဆို့ထားမှုဖြင့်တမြို့နယ်နဲ့တမြို့နယ်ဖြတ်တန်းသွားလာမှုတွေမှာတေယူပို့ဆောင်မှုအဝင်ထွက်ပိတ်ဆို့ထားတာကြောင့်73စီပြက်လက်သွားတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။အမ်မြို့နယ်မြေပုံမြို့အပြင်မင်းပြာမြောက်ဦးမြို့တွေမှာလည်းအခုရက်ပိုင်းတွင်ရောင်းချတဲ့73စီဆန်တွေပိတ်သွားတာကြောင့် Premium Diesel 9295 Octane ဓာတ်ဆီစတာတွေဝယ်မရတော့ဘူးလို့ဆိုပါတယ်။ဒီဆက်တွေတာဝတ်တင်ပြီပေါ့။အဲတင်ရအောင်မ NDP တာဝတ်စီပြက်သွားတာဟုတ်ပါတယ်။ဓာတ်ဆီဆန်တွေမှာဆိုပိုဆိုးပါတယ်။စီမရှိတော့လို့ဆိုင်ကယ်ရီတွန်းသွားရသူတွေတောင်ရှိပါတယ်။ဝယ်လို့ရတော့ကဓာတ်ဆီက1လီတာကို6000တီစီတက်သွားတာပါလို့တီတာကန်တူကပြောပါတယ်။ UJ ပါရယ်နေလိုမျိုးနဲ့မှာသူတို့ရှင်9000ကျော်စစ်ကောင်စီဟာရခိုင်ပြည်နယ်တွင်နိုဝင်ဘာလ23ရက်နေ့ကစတင်ကအဖက်ဘက်ကနေပိတ်ဆို့ထားတဲ့အပြင်နေရာတချို့ကမြို့နယ်တွင်စစ်ဆေးဂိတ်တွေမှာ73စီတည်ယူခွင့်အပဝင်ဈေးဝယ်ခွင့်နာရီကိစ္စကိုဝင်ဆောင်မီးဖွာခွင့်စေကူတာမှုဖြတ်တန်းသွားလာခွင့်တွေပါပိတ်ပင်ထားတယ်လို့တီတာကန်တွေကပြောပါတယ်။ရခိုင်ပြည်နယ်မောင်တော်ပေါတော်နဲ့ချင်းပြည်နယ်ပလဝဒေသတွေမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တွေကြားစစ်ရေးတင်းမာနေစေဖြစ်ပါရယ်ခင်ဗျာ7/7စစ်စင်ရေးနှစ်ပတ်ကျော်ကြာလွိုက်ကော်မျိုးကသတင်းပေးပို့ချက်ကိုတင်ဆက်ပေးကြပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့က7/7စစ်စင်ရေးအနေနဲ့စစ်ကောင်စီတပ်တွေအထိုင်ချထားတဲ့နေရာတွေကိုဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေကထိုးစစ်စစ်စင်ကိုနှစ်ပတ်ကျော်ကြာမြင့်ပြီဖြစ်တဲ့လက်ရှိအချိန်ထိဖော်ဆောင်နေစေဖြစ်ပါတယ်အကြမ်းဖက်စစ်တပ်ကစစ်သုံးတိုက်လေရင်စစ်တုံးဟဲလီကော်ပတာလက်နက်ကြီးနဲ့ပစ်ကူတွေပေးခဲ့ပေမယ့်မြေပြင်မှာတော့စစ်ကောင်စီတပ်သားတွေတေဆုံးတံရန်ရရှိမှုစစ်တပ်ရဲ့အထိုင်စခန်းသိမ်းခံရမှုစစ်ကောင်စီတပ်သားတွေကိုဖမ်းဆီးနိုင်မှုတိုက်ပွဲအတွင်းအလံဖြူထောင်ပြီးလက်နက်ချအလင်းဝင်မှုနဲ့အတူလက်နက်ခဲရဲ့အများပြားကိုသိမ်းဆည်းရမိခဲ့တာပါလွိုက်ကော်မျိုးရဲ့မြေပြင်နေရာတချို့ကိုရောက်ရှိခဲ့တဲ့မြေစီမသတင်းတော်ကိုထွန်းထွန်းဝင်းကတင်ဆက်ပေးထားပါရခင်ဗျာကျွန်တော်ထွန်းဝင်းမှာအခုကျွန်တော်ရိုက်ကော်မြေပေါ်ကိုရောက်ရှိနေတာပါစတလရဲ့စတလပိုင်းချိန်ကတလေလုံးစစ်စင်ရင်နဲ့ပတ်သက်ပြီးတော့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကအကြမ်းဖက်စစ်ကောင်စီတပ်တွေရဲ့အထိုင်စခန်းတွေအထိုင်ချထားတဲ့နေရာတွေကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိနေတာပါနှစ်ဘက်ကျော်ကြာမြင့်တဲ့အချိန်မှာတော့အကြမ်းဖက်စစ်ကောင်စီတပ်ရဲ့ဒီမော့ဆိုမြို့နယ်နဲ့နမ်းဖဲကုန်းမြို့နယ်ကြားမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့တပ်စခန်းနေရာတွေနမ်းဖဲကုန်းမြို့နယ်ရဲ့နေရာတွေလိုက်ကော်မျိုးရဲ့နေရာအများစုကိုတော့ထိန်းချုပ်ထားနိုင်စေဖြစ်ပါတယ်။လက်ရှိချိန်ကြီးတော့အကြမ်းဖက်စစ်ကောင်စီတပ်ကစစ်သုံးတိုက်လေရင်အုံပြုပြီးတော့ပေါင်ကားဘုံကျဲတာတွေ
လိန်ငန်းတွေဘုံကျဲတိုက်ခိုက်မှုတွေစစ်ရရင်ရဟရင်တွေအသုံးပြုပြီးတော့တိုက်ခိုက်မှုတွေနဲ့အတူမြေပြင်ကနေပြီးတော့လက်နက်ကြီးလက်နက်ငယ်တွေဒရက်ဆက်ပစ်ခတ်တိုက်ခိုက်မှုတွေကိုလည်းလက်ရှိချိန်ထိလှုပ်ဆောင်နေဆဲဖြစ်ပါတယ်။လက်ရှိလွိုက်ကော်မျိုးရဲ့နေရာအများစုကတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကထိန်းချုပ်နိုင်ပြီးတော့လက်ရှိချိန်မှာတော့မထိန်းချုပ်နိုင်သေးတဲ့အကြမ်းမဲ့စစ်ကောင်စီတပ်ရဲ့တပ်စခန်းနေရာတွေကိုတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကတိုက်ခိုက်လက်ရှိနေတာပါ။ဒီတိုင်းကျွန်တော်တို့အခုနှစ်ယောက်သားဒီလိုက်ဘောမှာရောက်ရှိနေပြီပေါ့လေစစ်ကောင်စီတပ်ကလည်းထင်းသားမှမဟုတ်ဘူးပေါ့အဲ့တော့လက်ရှိနောက်မှလည်းလက်လက်စီတန်းနေကြားနေရတယ်ဘာမျိုးပြောချင်တာရှိမလဲအဲပထမတစ်ခုကတော့ကျွန်တော်တို့ဒီလိုနေရာမျိုးရအောင်ကျွန်တော်ရဲဘော်တွေတော့နော်ဒီတော်လိုင်းကြီးကိုမောင်နှမတွေဘလောက်ပြေးဆက်လဲဘလောက်ကြိုးစားလဲဆိုတာကိုအဲရင်တွေ့ရတယ်စိတ်ချမ်းသာတယ်နောက်တစ်ခုကပေးဆက်လိုက်တဲ့အဲဒဏ်ရာရတဲ့ရဲဘော်တွေရှိမယ်အသက်ဆုံးထွားတဲ့ရဲဘော်တွေရှိမယ်အဲသူတို့အတွက်ကျွန်တော်ပို့လို့ရမယ်ဆိုတာအဲစိတ်ထဲမှာဖြစ်တယ်နောက်ဒီလိုအောင်မြင်မှုတွေရဖို့ပါပြည်သူလဲပါဝင်မှရရှိမှာဖြစ်တဲ့အတွက်ဟိုတက်နိုင်တဲ့ပတ်ကနေပြီးတော့များများပါဝင်လေကျွန်တော်တော်လိုင်းရဲ့များအောင်လေပဲလို့ယုံကြည်ပါတော့ဟုတ်ဦးလေးအောင်လုံးနေနဲ့တဝေးရရှိမှလည်းတင်းဆောင်ခဲ့တယ်လို့ပြရတယ်။အဲ့တော့ဒီဘိုက်ကိုလာတဲ့လမ်းတစ်လျှောက်မှာပျက်စီးတယ်တွေ့ရတယ်။နောက်မှလည်းဒီကနေ့ဒီလက်နက်ကြီးတိုင်းလည်းတွေ့ရတယ်ပေါ့။အဲ့တော့ဘယ်လိုမျိုးဒီပျက်စီးမှုနဲ့ပတ်သက်ပြီးတော့ဒီလမ်းတစ်လျှောက်မှာမြင်ရတဲ့အချိန်မှာဦးလေးအောင်လုံးနေနဲ့စိတ်ကံစားကြဘယ်လိုရှိနေလဲ။ကျွန်တော်ကစိတ်ကံစားကြတာအရင်ပြင်းတယ်။အရင်စိတ်လို့ကြတယ်။ဒါဆိုတော့ကျွန်တော်တို့မြင်ကျွန်တော်တို့ယူပါပေါ့။ကျွန်တော်တို့ပြန်ပြီးတော့ပိုင်ဆိုင်ရတော့ဒီကရောက်လာတဲ့အချိန်မှာဒီဆိုင်ကိုတော့ကျွန်တော်တို့ဈာမတို့ပြေးကြရတယ်။ဆရာစပင်းတေးရောဒေဖွေးတေးရောပေါ့။ကျွန်တော်ပြေးကြရတယ်မြင်ရတယ်။ဒီမှာလည်းကျွန်တော်တို့ပျက်စီးလို့ရှိတယ်။ဒါကလည်းပြည်ပိုင်ပျက်စီးပျက်စီးဆုံးရှုံးလို့ရှိရတယ်။ဒါပေမဲ့ခုမျိုးပြည်ပြန်ရဖို့အတွက်ဖိုင်ဘုံနဲ့ဆက်မှာတော့အနည်းနဲ့များတော့ဆုံးရှုံးလို့ရှိရတယ်။ကျွန်တော်တို့ဝိုင်းလည်းဝတ်ပါတယ်။ကျွန်တော်တို့ကကျွန်တော်တို့အောင်မဲ့တစ်ခုပဲ NaN ငွေရဲ့အနေအထားအရ new account special account ဆိုပါကငွေသားထည့်သွင်းခဲ့တဲ့ပမာဏအတိုင်းငွေသားထည့်သွင်းခဲ့တဲ့ဘဏ်တွေကနေပြန်လည်ထုတ်ယူနိုင်ပြီးမိမိထုတ်ယူလိုတဲ့ငွေပမာဏကိုကြိုတင်အကြောင်းကြားရမယ်လို့စစ်ကောင်စီဗဟိုဘဏ်ဒုတိယဥက္ကဋ္ဌဒေါက်တာလင်းအောင်ကပြောပါရယ်အများပြည်သူနဲ့မိမိအနှံထားတဲ့ NaN ငွေအမျိုးအစားပေါ်မူတည်ပြီးဘဏ်ကနေငွေထုတ်ယူရမှာကွဲပြားမှုတွေရှိနိုင်ပြီး special account ဆိုပါကမိမိငွေသားထည့်သွင်းခဲ့တဲ့ပမာဏအတိုင်းငွေသားထုတ်ယူနိုင်တယ်လို့သိရပါဗျ။ငွေစုဘဏ်စင် saving account ဆိုပါကတစ်ပတ်တစ်ချိန်ငွေထုတ်ယူမှုဆောင်ရွက်နိုင်မှာဖြစ်ပြီးစည်ရင်းသေးအငွေဖြစ်ပါကသက်တမ်းပြည့်မဲ့အချိန်မှသာငွေထုတ်ယူနိုင်မှာဖြစ်ပါတယ်။ saving account အပါအဝင်အငွေစည်ရင်းအဟောင်းတွေနဲ့ပတ်သက်ပြီးဘဏ်တွေကနေငွေထုတ်ယူရမှာငွေသားထုတ်ယူမှုအပြင် digital နည်းလမ်းတွေဖြစ်တဲ့ mobile ဘဏ်လုပ်ငန်း internet ဘဏ်လုပ်ငန်း account transfer တွေနဲ့ဘဏ်ဝင်ဆောင်မှုတွေကိုအကန့်အသတ်မရှိဆောင်ရွက်နိုင်တယ်လို့လည်းသူကဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကနေစတင်ကပုဂ္ဂလိကဘဏ်တွေမှာငွေကြေးလာရောက်ထုတ်ယူသူတွေများပြားနေပြီးရန်ကုန်မြို့သားမကတခြားမြို့တွေမှာလည်းငွေကြေးကိုအကန့်အသတ်နဲ့သာထုတ်ပေးခြင်းတွေပြုလုပ်နေသလို special account ဖွင့်ထားတဲ့စီးပွားရေးလုပ်ငန်းရှင်တွေတောင်မှငွေလွှဲတွေပြန်ထုတ်ယူလို့မရတဲ့အခြေအနေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ပြည်တွင်းပုဂ္ဂလိကဘဏ်တွေကလည်းငွေသားထုတ်ယူမှုအပေါ်စစ်ကောင်စီကကန့်သတ်လိုက်ပြီးနောက်ရာဂိုင်နှုံးယူပြီးငွေသားထုတ်ယူတဲ့ဈေးကွက်ပြန်လည်ပေါ်ပေါက်လာခဲ့တယ်လို့လည်းသိရပါဗျ။စစ်ကောင်စီထိန်းချုပ်ထားတဲ့ဘဏ်တွေကလူပုဂ္ဂိုလ်ငွေစည်ရင်းတစ်ခုကိုတစ်ပတ်ကို7,300နဲ့ကုမ္ပဏီငွေစည်ရင်းတစ်ခုကို7,500သာထုတ်ပေးဖို့နိုဝင်ဘာလ18ရက်နေ့ကစတင်ပြီးကန့်သတ်ခဲ့တာဖြစ်ပါတယ်။ဒါအပြင်ငွေသားအများအပြားထုတ်ယူပါကထုတ်ယူရတဲ့ရည်ရွယ်ချက်နဲ့သုံးစွဲမဲ့နေရာကိုတန်လျာဖြစ်ပွဲရှိကစောင့်ကြည့်ခံရနိုင်တယ်လို့လည်းစစ်ကောင်စီကချိန်ချောက်ထားပါဗျ။ပြည်ရင်းရွှေဈေးနှုန်းဟာနိုင်ငံအတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့အတူဒေါ်လာဈေးနှုန်းကျရက်ကြောင့်မီလင်အခောက်ရွှေဈေးတစ်ကျပ်သားကို7,300သိန်းနီးပါးအထိဈေးနှုန်းလိုက်တက်လာတယ်လို့ရွှေလုံငန်းရှင်တွေကပြောပါရယ်ပြည်ရင်းရွှေဈေးဟာပြီးခဲ့တဲ့အောက်တိုဘာလဇန်ပိုင်းက
တစ်ချက်သားကို34သိန်းဝန်းကျင်မှာတည်ငင်ခဲ့ပေမယ့်အော်တိုဘာလကုန်ပိုင်းကနေစပြီးဈေးကွက်မှာဈေးနှုန်းအတက်ကျမတည်ငင်မှုတွေဖြစ်ပေါ်လာတာပါ။ကမ္ဘာရွှေဈေးမြင့်တက်လာမှုကြောင့်ပြည်တွင်းရွှေဈေးဟာလည်းအနည်းငယ်မြင့်တက်လာကြောင်းဈေးကွက်အတွင်းမှာသိရပါဗျ။ကမ္ဘာရွှေဈေးကနိုဝင်ဘာလ22ရက်နေ့မှာတောင်စကို1999ဒေါ်လာအထိမြင့်တက်လာခဲ့ပြီးပြီးခဲ့တဲ့ရက်ပိုင်းကကမ္ဘာရွှေဈေးဟာတောင်စကို1980ဒေါ်လာဝန်းကျင်သာရှိခဲ့တာဖြစ်ပါတယ်။ရွှေဈေးနှုန်းဟာဒေါ်လာဈေးနှုန်းအနည်းငယ်ပြန်လည်မြင့်တက်လာတာ၊ဈေးကွက်အတွင်းရှေ့ဝယ်ယူမှုများလာတာ၊နေမည်မတည်ငြိမ်မှုပြဿနာတွေကြောင့်ဈေးနှုန်းအတက်ဘက်ကိုတရရိပ်ရောက်ရှိလာခဲ့တာဖြစ်ပါတယ်။ရွှေလုပ်ငန်းရှင်တွေကတော့ရွှေဈေးနှုန်းဟာဒေါ်လာဈေးနှုန်းပေါ်မူတည်နေတာကြောင့်ဒေါ်လာဈေးနှုန်းမထိန်နိုင်ရင်ရွှေဈေးလည်းထပ်မံမြင့်တက်လာနိုင်တယ်လို့သုံးသပ်ထားပါတယ်။စစ်ကောင်စီကဗန်တွေကနေငွေသားထုတ်ယူမှုကန့်သတ်ပြီးနောက်နိုဝင်ဘာလ18ရက်နေ့ကဆိုရင်အခောက်ချွေတစ်ကျပ်သားကို38သိန်းကျော်နဲ့တဒေါ်လာကို3600ကျပ်အထိဈေးနှုန်းတက်ခဲ့ပါတယ်။လက်ရှိမှာလည်းဒေါ်လာဈေးကတဒေါ်လာကို3500ဝန်းကျင်ခန့်မှရှိပြီးထိုင်းဘတ်ကတစ်ဘတ်ကို68ကျပ်နဲ့တရုတ်ယွမ်ငွေဟာတယွမ်ကို1500ပေါက်ဈေးရှိနေတာဖြစ်ပါတယ်။စစ်ကောင်စီလက်အောက်ခံရန်ကုန်တိုင်းရှိလုပ်ငန်းရှင်များအသင်းကတော့ကောလာဟာလာတွေထုတ်လွှင့်ပြီးရွှေဈေးနှုန်းမြင့်တက်လာအောင်လုပ်သူတွေနဲ့ရွှေရောင်းချရာမှာ Facebook နဲ့ Viber အသုံးပြုပြီးအယောင်းဝယ်လုပ်နေတာတွေကိုလည်းထိရောက်စွာအရေးယူသွားမယ်လို့နိုဝင်ဘာလ16ရက်နေ့မှာထုတ်ပြန်ထားပါတယ်။မင်္ဂလာပါ။မြစီမရေဒီယိုကနေကြိုဆိုပါတယ်။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်နှက်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.1 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီ။ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကတော့ပါပဲ။အခုဆက်လက်ပြီးတော့ဒီနေ့ရရှိထားတဲ့နောက်ဆုံးရငွေလဲတော့ရွှေစင်းနဲ့အရေးကြီးကုန်စည်နှုန်းတွေကိုမမေသူကစူးစီးတင်ဆက်ပေးသွားမှာပါ။ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်စေ2100ကျပ်ပြည်ပရောင်လုံသားလားစာနှုန်း2619ကျပ်ပြင်ပပေါက်စေ3400ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်စေ1581.3ကျပ်ပြည်ပရောင်လုံသားလားစာနှုန်း2132ကျပ်ပြင်ပပေါက်စေ2530ကျပ်ဥရောပဒရူရူကိုစစ်ကောင်စီတတ်မှတ်စေ2,288.3ကျပ်ပြည်ပရောင်လုံသားလားစာနှုန်း3,086ကျပ်ပြင်ပပေါက်စေ3,933ကျပ်ထိုင်းတစ်ဘက်ကိုစစ်ကောင်စီတတ်မှတ်စေ 59.19 ကျပ်ပြင်ပပေါက်စေ 69.38 ကျပ်မလေးရှားတရင်းကိုစစ်ကောင်စီတတ်မှတ်စေ 448 ကျပ်ပြင်ပပေါက်ဈေး949ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစကောင်စီတက်မှတ်ဈေး33,460ကျပ်ရွှေကုန်းတဲ့အတင်းတက်မှတ်ဈေး33,460ကျပ်ပြင်ပပေါက်စဉ်36,200ကျပ်15ပဲ့ရီတစ်ချက်သားကိုစစ်ကောင်စီတတ်မှတ်စေ29,4395ကျပ်ရွှေကုန်းတဲ့အတင်းတတ်မှတ်စေ29,4395ကျပ်ပြင်ပပေါက်စဉ်34,200ကျပ်ဈေးပေါက်နေပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2018ကျပ်ပရီမီယံဒီဇယ်တလီတာကို2108ကျပ်အောက်တိန်92တလီတာကို2102ကျပ်အောက်တိန်95တလီတာကို2239ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်
ောက်ဆုံးရစားအောင်စီစီနှုံတွေကတော့စားအောင်စီတပိတ်တာကိုစကောင်စီတက်မှတ်စီ4,990ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို13,000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုံတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်နောက်ဆုံးရငွေလည်းနှုံရွှေဈေးနဲ့အရေးကြီးကုန်ဈေးနှုံတွေကိုမမေသူကစူးစီးပြီးတင်ဆက်ပေးသွားခဲ့တာပါအခုကတော့ဒီကနေ့တဲ့သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာပါရှမ်းမြောက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေရပ်ဖို့အတွက်တရုတ်ဘက်ကတိုက်တွန်းမှုတွေလှုပ်လာတာတွေ့ရပါတယ်။အော်တိုဘာလအကုန်ပိုင်းမှာနေပြည်တော်ကိုတရုတ်ထိပ်တန်းအရာရှိတွေရောက်လာပြီးနောက်ပိုင်းပုံမှန်ပြုတ်လုံနေကြဘေကျင်းသတင်းစာရှင်းလင်းပွဲတစ်ခုမှာတရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဝမ်ဝမ်ဘင်းကတိုက်ပွဲတွေရပ်ဖို့ပြောခဲ့တာဖြစ်ပါတယ်။武装冲突升级并造成中方人员伤亡表示强烈不满。တရုတ်နိုင်ငံဟာပရိပခရိနဲ့ပတ်သက်လို့လွန်စွာစိုးရိမ်ပြီးတင်းမာမှုမြင့်မာစေတဲ့ဖြစ်ရပ်တွေကိုရှောင်ရှားကတရုတ်မြန်မာနယ်စပ်တလျှောက်လုံခြုံရေးနဲ့တည်ငြိမ်ရေးရဖို့လက်တွေ့ကြတဲ့ထိရောက်တဲ့အစီအမံတွေလုပ်ဖို့သက်ဆိုင်သူအားလုံးကိုတိုက်တွန်းနေဆိုပြီးမစ္စတာဝမ်ဝမ်ဘင်းကပြောခဲ့တာပါ။ຫນွေဦးတလန်ရေးကာလနှစ်နှစ်ခွဲကျော်၃နှစ်အတွင်းရောက်လာချိန်မှာတရုတ်အနေနဲ့အခုလိုတိုက်တွန်းမှုမျိုးလုပ်ခဲ့တာမရှိသလောက်ပဲလို့ထင်ပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာမြောက်ပိုင်းအဖွဲ့တွေနဲ့တွေ့ဆုံပြီးနှစ်နိုင်ငံနယ်စပ်တလျှောက်တိုက်ပွဲတွေမလုပ်ဖို့နဲ့အထူးသဖြင့်စစ်ကောင်စီနဲ့တိုက်ပွဲတွေမဖြစ်ဖို့မြောက်ပိုင်းအဖွဲ့ကိုဖိအားပေးရလောက်ပဲရှိခဲ့တာပါ။အခုလိုဘေကျင်းသတင်းစာရှင်းလင်းပွဲမျိုးမှာအထူးတလဲပြောခဲ့ရမျိုးမရှိခဲ့ပါဘူး။မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရှိနေပတ်သက်ပြီးပြတ်သားတဲ့ဆုံးဖြတ်ချက်မျိုးချဖို့တရုတ်အတွက်လည်းခက်ခဲနေရလို့ထင်ပါတယ်စစ်စင်ရင်2028ပတ်သက်ပြီးမြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ကိုဖိအားပေးရတန်ခိုင်းမှုခတ်နေတယ်လို့တစ်ဖက်မှာလည်းစစ်ကောင်စီနဲ့မျက်နှာပြက်ရမယ်သဘောမျိုးဖြစ်နေကြတာပါဒီအတွက်တရုတ်အနေနဲ့သတိကြီးစွာထားပြီးညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေးအပေါ်ချဉ်ကပ်ခဲ့ရလဲတွေ့ရပါတယ်ညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေးအကြောင်းကိုထည့်မပြောဘဲနှစ်နိုင်ငံနယ်စပ်တလျှောက်တည်ငြိမ်ရေးအတွက်ပဲအဓိကပြောသွားတာကိုကြည့်ရင်သိနိုင်ပါတယ်တရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူရဲ့ပြောစကားအရတော့နှစ်နိုင်ငံနယ်စပ်မဟုတ်တဲ့နေရာတွေမှာညီနောင်မဟာမိတ်အဖွဲ့တွေအနေနဲ့တိုက်ပွဲဖော်ကျင်တယ်လို့ဖော်လို့ရရဲ့ဆိုတဲ့အထိပ္ပယ်မျိုးတက်ရောက်နေကြတာဖြစ်ပါတယ်နှစ်နိုင်ငံနယ်စပ်တလျှောက်ဆိုတဲ့တရုတ်ရဲ့အတုံးအနှုံးဟာအရန်ကိုတည်တက်လှပလွန်ပါတယ်လက်တတော်ဖြစ်ပွားနေတဲ့ရှမ်းမြောက်တိုက်ပွဲတွေကိုရတန့်ဖို့တိုက်တွန်းတယ်လို့ဖြစ်ခဲ့တယ်လို့တစ်ဖက်မှာလည်းနှစ်နိုင်ငံနယ်စပ်ကတရုတ်အကျိုးစီးပွားတွေအတွက်လည်းကာကွယ်ရရောက်တဲ့ရွေးချယ်မှုမျိုးဖြစ်ပါတယ်လက်ရှိတိုက်ပွဲတွေကြောင့်နှစ်နိုင်ငံနယ်စပ်ကုံတွယ်ရေးတွေရတန့်ပြီးတရုတ်ရဲ့အကျိုးစီးပွားတွေထိခိုက်သွားခဲ့တာတော့အမှန်ပါပဲနှစ်နိုင်ငံနယ်စပ်အနီးရှမ်းမြောက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေဟာတရုတ်နဲ့ကုံတွယ်ရေးလူပုဂ္ဂိုလ်ချင်းထိတွေ့ဆက်ဆံမှုတို့ကိုအနောက်အရှက်ဖြစ်စေတဲ့ဆိုပြီးဟောင်ကောင်အခြေစိုက် South China Morning Post သတင်းစာကဖော်ပြခဲ့တာတွေ့ရပါတယ်စစ်စင်ရေး2029အတွင်းညီနောင်မဟာမိတ်အဖွဲ့နဲ့ပူးပေါင်းမဟာမိတ်တပ်တွေဟာတရုတ်နိုင်ငံဘက်ကိုသွားတဲ့အဓိကလမ်းတွေနဲ့စစ်ကောင်စီစခန်းအများအပြားကိုသိမ်းပိုက်ထားနိုင်ခဲ့တာဖြစ်ပါတယ်တရုတ်နိုင်ငံဟာရှမ်းပြည်နယ်နဲ့ကချင်ပြည်နယ်တွေမှာနယ်နိမိတ်ကီလိုမီတာ2000ကျော်မိုင်အနေနဲ့ကီလိုမီတာ1250အထိဆက်နေပြီးယူနန်ပြည်နယ်မှာနေဆက်စခန်းအနည်းဆုံး10ခုလဲပတ်နေရဖြစ်ပါတယ်ရှမ်းမြောက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေအကြောင်းဝမ်တိန်မြို့နယ်ကစတင်ကြောင်း၃ကြောင်းအော်တိုဘာလကုန်ကပိတ်ခဲ့ရပြီးနေဆက်ဒေတာတည်ငြိမ်ရေးအတွက်စိုးရိမ်ရတဲ့အခြေအနေဖြစ်တယ်လို့တရုတ်ဘက်ကဆိုထားပါတယ်။ကုလသမဂ္ဂရဲ့အဆိုအရလူရပေါင်းများစွာဟာတိုက်ပွဲတွေကနေလွတ်မြောက်ဖို့အတွက်တရုတ်နိုင်ငံအတွင်းကိုထွက်ပြေးနေရပြီးမြန်မာနိုင်ငံမြောက်ပိုင်းမှာနေရစွန့်ခွာထွက်ပြေးရသူအသက်6,000ကျော်ရှိသွားပြီလို့ဆိုထားပါတယ်။ကွမ်းစီမင်းစုတက္ကသိုလ်ကတရုတ်အာဆီယံနိုင်ငံတကာနဲ့ဒေသတွင်းလေ့လာရေးအကယ်ဒမီတွဲဖက်ပါမုခလီဖန်ကတော့လက်ရှိပရိပခဟာယူနန်ပြည်နယ်နယ်စပ်ဒေသတွေရဲ့လူမှုတည်ငြိမ်ရေးကိုထိခိုက်စေတဲ့အပြင်တရုတ်နဲ့မြန်မာအကြားကုံတွယ်ရေးနဲ့ပြည်သူအချင်းဆက်ဆံရေးကိုတိတိတသားထိခိုက်စေပြီးနှစ်နိုင်ငံစလုံးရဲ့ဘုံအကျိုးစီးပွားနဲ့မကိုက်ညီဘူးလို့ဆိုထားပါတယ်တရုတ်ဘက်ကသဘောထားကတော့ရှင်းပါတယ်
သူတို့အကျိုးစီးပွားတွေမထိခိုက်ရှိအတွက်နေဆက်တလျှောက်တည်ငြိမ်မှုထိန်းသိမ်းရင်းတရုတ်နေဆက်မှာနေထိုင်သူတွေရဲ့အသက်အိုးအိမ်စီးစိမ်လုံခြုံရေးကိုအာမခံရှိနေတဲ့တရုတ်ဝန်ထမ်းတွေရဲ့လုံခြုံရေးခိုင်မာအောင်ထိရောက်တဲ့အစီအမံတွေလှုံ့ဆော်ရေးအတွက်ပူးပေါင်းဆောင်ရွက်ဖို့နေပြောတွဲဆုံမှုမှာစစ်ကောင်စီကိုတောင်းဆိုခဲ့တာကြည့်ရင်သိနိုင်ပါတယ်စကောင်စီဘက်ကနေဆက်တလျှောက်တည်ငြိမ်ရေးအတွက်စ조사နေကြောင်းပြောထားပေမဲ့လက်တွေ့မှာထိန်းချုပ်ဖို့မပြောနဲ့တစားထက်တစားနေမြေဆုံးရှုံးမှုတွေသာများလာခဲ့တာကိုတွေ့နေရပါတယ်။အခုဆိုရင်ရှမ်းမြောက်ကကွန်းလုံမြို့နယ်နဲ့နန့်ခမ်းမြို့တို့ကိုညီနောင်မဟာမိတ်အဖွဲ့ကထိန်းချုပ်ထားနိုင်လိုက်ပြီဖြစ်တယ်လို့ကိုကန့်ဒေတာကအရေးပါတဲ့စခန်းတစ်ခုဖြစ်တဲ့မုံကိုမြို့ဂျူဟာကုန်းကိုလည်းညီနောင်မဟာမိတ်အဖွဲ့ကတိမ့်ပိုက်ထားလိုက်ပြီဖြစ်ပါတယ်။မုံကိုစခန်းတိုင်းတိုက်ပွဲမှာဆိုရင်တက်မကိုကိုတက်မမူကြသွားတဲ့အထီးစစ်ကောင်စီဘက်ကအထီးနာခဲ့တာဖြစ်ပါတယ်။ညီနောင်မဟာမိတ်အဖွဲ့အနေနဲ့တရုတ်နိုင်ငံနယ်စပ်မြင်းနဲ့ကပ်နေတဲ့မုံကိုဒေသတစ်ခုလုံးကိုသာအပြည့်အဝတိမ့်ပိုက်ထားနိုင်ပါကကျူကုတ်ပန်ဆိုင်ဖောင်းဆိုင်တို့နဲ့တဆက်တည်းထိန်းချုပ်ထားနိုင်တဲ့နယ်မြေတစ်ခုရသွားမှာလည်းဖြစ်ပါတယ်။ဒါအပြင်လောက်ကိုင်းဒေသကိုထိန်းချုပ်နိုင်ရေးအတွက်လည်းစစ်စင်ရေးအရှိန်အဟုန်မြင့်တင်နေရလို့ညီနောင်မဟာမိတ်အဖွဲ့ကဆိုထားပါတယ်။ညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေးဆယ်ရက်ကျော်လာချိန်မှာရှမ်းပြည်မြောက်ပိုင်းကစစ်တွေရေးလမ်းကြောင်းတွေကိုအပိုင်ပိုင်ဖျက်တောက်ထားနိုင်ခဲ့တယ်လို့ချင်းရွှေဟော၊ကွန်လုံ၊တိန်နီ၊ကွခိုင်၊နတ်ဖက်က၊မူစင်၊တရငါမိုင်၊ကျူကုတ်၊ပန်ဆိုင်ဖောင်းဆိုင်နဲ့နောင်ချိုကြောင်မဲအစရှိရဲ့မြို့တွေမှာလည်းစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာပြက်ပြားသွားပြီဖြစ်ပါတယ်။စစ်ကောင်စီဝန်ထမ်းတွေထွက်ပြေးတိမ်းရှောင်သွားကြတယ်လို့တရငါးမိုင်မူဆယ်ကျင်စန်းကျောင်းနဲ့ချင်းရွှေဟော်နယ်ဆက်ဂိတ်တွေလည်းရပ်တန့်သွားခဲ့တာတွေ့ရပါတယ်။လက်ရှိရှမ်းမြောက်မှာစစ်ကောင်စီအနေနဲ့အုပ်ချုပ်ရေးရန်နေရာကိုထိန်းထားနိုင်တာဆိုလို့လာရှို၊တီဘော၊တန်ရန်၊ဟိုပန်နဲ့ပန်လုံတို့သာကျန်တော့တာဖြစ်ပါတယ်။အဲ့ဒါကြောင့်တရုတ်အနေနဲ့သူတို့ရဲ့ရှင်နေမျက်နှာမှုလုပ်ငန်းတွေထိခိုက်လာမှာကိုစိုးရိမ်တာလည်းဖြစ်နိုင်ပါတယ်။မြန်မာနိုင်ငံဘင်္ဂလားပင်လယ်အော်ကကြောက်ဖြူရေနက်စီမံကိန်းနဲ့တရုတ်နိုင်ငံအနောက်တောင်ပိုင်းကကူမင်းအထိတဘာဝဓာတ်ငွေ့ပိုက်လိုင်းနဲ့ရေနံစိမ်းပိုက်လိုင်းအပါအဝင်မြန်မာနိုင်ငံမှာတရုတ်ရှင်နေမျက်နှာမှုစီမံကိန်းကရှားပေါင်းများစွာရှိနေတာဖြစ်ပါတယ်။ရဝန်းနဲ့လမ်းအစီအစဉ်အောက်ကစီမံကိန်းတစ်ခုဖြစ်တဲ့ကူမင်းကိုကျောက်ဖြူနယ်ချိတ်ဆက်တဲ့ရထားလမ်းရဲ့ကြီးမားတဲ့အစိတ်အပိုင်းဟာရှမ်းပြည်နယ်ကိုဖြတ်သန်းနေတာဖြစ်ပါတယ်။ဒီလိုတံမိုးကြီးမားတဲ့ရင်းနှီးမြှုပ်နှံမှုတွေအတွက်တရုတ်ဘက်ကစိုးရိမ်မှုတွေရှိနေတယ်လို့နှစ်နိုင်ငံနယ်စပ်ကအွန်လိုင်းငွေကြေးလိမ်လည်မှုကလည်းကြီးမားတဲ့စိန်ခေါ်မှုအဖြစ်ရင်ဆိုင်နေရတာဖြစ်ပါတယ်။ဒါတွေကိုဖြေရှင်းပေးဖို့အတွက်စစ်ကောင်စီကိုတရုတ်ဘက်ကတောင်းဆိုထားပေမဲ့လက်တွေ့လှုပ်ဆောင်ဖို့ခက်ခဲလာချိန်မှာတရုတ်အနေနဲ့အဖြေရှာဖို့ခက်နေရတော့အမှန်ပါပဲ။အခုညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေးမှာနှစ်နိုင်ငံနယ်စပ်ကအွန်လိုင်းငွေကြေးလိမ်လည်မှုတွေတိုက်ဖြတ်ရေးလည်းပါဝင်တာကြောင့်တရုတ်အနေနဲ့စုပ်လဲစုစားလဲယူအခြေအနေဖြစ်နေရတော့တေချာပါတယ်။လက်ရှိမှာတရုတ်ရဲ့တိုက်တွန်းချက်နဲ့ရှမ်းမြောက်မှာစစ်ပွဲတွေရပ်သွားဖို့ဆိုတာကလည်းဖြစ်နိုင်ဖို့ခဲရင်တယ်လို့ထင်ပါတယ်။တိုက်ပွဲရပ်ပြီးဆွေးနွေးမှုလုပ်ဖို့ဆိုရင်နှစ်ဖက်တပ်တွေရောက်တဲ့နေရာမှာရပ်တန့်ပြီးမိမိတပ်ရှိရာနယ်မြေကိုထိန်းချုပ်ကြမှာဖြစ်လို့လက်ရှိမြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ရဲ့ထိန်းချုပ်ထားတဲ့မြို့တွေစခန်းတွေကိုစစ်ကောင်စီဘက်ကအသိမှတ်ပြုဖို့မဖြစ်နိုင်တဲ့အခြေအနေနဲ့တင်တိုက်ပွဲရပ်တန့်ဖို့ကမဖြစ်နိုင်ဘူးများနေပါတယ်ညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေးရှိမှန်းချက်ကလည်းအခုမှအစပဲရှိသေးတာဖြစ်ပါတယ်။ပြည်သူတွေရဲ့ဆန္ဒနဲ့အနီးစစ်အာဏာရှင်စနစ်အမြင့်ပြည့်ရေးအထိသွားမယ်လို့ဆိုထားတာဖြစ်ပါတယ်။စစ်စင်ရေး2029ရဲ့23ရက်မြောက်နေ့ဖြစ်တဲ့နိုဝင်ဘာ8ရက်ကပဲစစ်အာဏာရှင်စနစ်တော်လှန်ရေးအဖွဲ့တွေနဲ့အတူပူးတွဲစစ်စင်ရေးတွေတနိုင်ငံလုံးအနှံ့ဆင်နွှဲသွားမယ်လို့ညီနောင်မဟာမိတ်အဖွဲ့ကထုတ်ပြန်ခဲ့တာတွေ့ရပါတယ်။အဲ့ဒါကြောင့်နှစ်နိုင်ငံနယ်စပ်ကအကျိုးစီးပွားတွေကိုဥတီနေရဲ့တရုတ်ရဲ့တိုက်တွန်းချက်ဟာအရာထင်ဖို့တော့ခက်လိမ့်မယ်လို့ထင်မြင်မိပါတယ်။တရင်သုံးသက်ချက်ပြီးမှာတော့အပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့တော်လန်ချင်းများနဲ့ခစ်တဲ့မြန်ပြည်ကကောက်နှုတ်ထားတဲ့ Inside မြန်မာအစီအစဉ်ကိုနားဆင်ရမှာပါ။မင်္ဂလာပါခင်ဗျာ။အခုနားဆင်ရမယ့်အကြောင်းအရာကိုတော်လန်ချင်းများနဲ့ခစ်တဲ့မြန်မာပြည်ပေါ့ကတ်မှာကောက်နှုတ်ထားတာဖြစ်ပါတယ်။အခုအပိုင်းမှာတော့ CDN သူနာဗျူတယောက်ဖြစ်တဲ့မနုနဲ့မိန်မြန်းထားတာဖြစ်ပါတယ်ခင်ဗျာ။ဒါလူကြီးတယောက်နဲ့ပတ်သက်ပြီးတော့မှာပေါ့အမေပြောမယ်ဆိုရင်အချုပ်ခန်းမှာချုပ်ကြတဲ့အကျဉ်းသားတယောက်ဒါမှမဟုတ်ရင်ထောင်မှာထောင်ကြတဲ့ဒီထောင်သားတယောက်တို့မှာသူ့မှာရတင်ရထိုက်တဲ့အခွင့်အရေးတွေရှိတယ်ပေါ့အခုကအမဒါဒီလောက်ထိကိုယ်အနေနဲ့ဘာမှအမပြောသလိုပဲ CDN ဆိုတာဒါ
ဘာမှသူများလည်းလိုက်ပြီးဒုက္ခပေးရဲ့လို့လည်းမဟုတ်ကိုယ့်ရဲ့ဒီချက်နဲ့ကိုပါကိုဒီလို့မလုပ်ဘူးစီရီယံလုပ်တယ်ဆိုရယ်ငြိမ်းချမ်းသာချမ်းသာပြရတဲ့ပြည်သူတယောက်ပေါ့နော်ဒါမျိုးနေမကောင်းတဲ့သမီးနဲ့တူအချုပ်ခန်းနဲ့ချထားတယ်ဆိုတော့ဒါသူတို့နဲ့ပတ်သက်ပြီးတော့ကျွန်တော်မှဟိုပြောကြစကားတော့မရှိတော့ပေါ့နော်အခုလက်တလုံးမှာဖြစ်နေတဲ့ကိစ္စတွေရောသူတို့လုပ်နေတဲ့လုပ်ရက်တွေရောဘလို့မှအမပြောသလိုပညာတတ်တွေတကယ်လူကောင်းတွေအမှန်တရားဘက်ကယက်တီရဲ့နေရာတွေအတွက်ရတီမဲ့သူတွေအတွက်သူတို့ကဘလို့မှကျွန်တော်တို့ရှင်တွဲနေတိုင်းလို့မရတဲ့အနေအထားရောက်နေပြီเนาะဟုတ်ကဲ့အဲ့တော့အမအဲ့ဒါဆိုရင်ဒါစီဒီယန်လို့လို့အမကိုဒါအဖမ်းခံရတယ်ပေါ့နော်အချုပ်ကြတယ်ဟိုသူတို့အဲ့လိုမျိုးအချုပ်ကနေထောင်ချတာမျိုးရှိလားအမချုပ်ကြတော့သူတို့ကအမအဲ့ချုပ်ထဲရောက်မှသိတာပေါ့နော်ကိုလည်းဒါမျိုးတွေတကားမှလည်းမကြုံဘူးပေါ့နောက်တော့သူကဒီနိုင်ငံရေးနဲ့ပတ်သက်တဲ့အမှုပေါ့နော်အင်းငါရငါရဆိုလို့ရှိရင်ဟိုအဲ့ဒီချုပ်ထက်မှသူက၁၄ရက်ပဲထားခွင့်ရှိတယ်ပေါ့၁၄ရက်ထားခွင့်ရှိတယ်ပြီးလို့ရှိရင်တက်ဆိုင်ရသူတက်ဆိုင်နဲ့ထောင်ပို့ရတယ်ပေါ့ထောင်ချုပ်ဖြစ်ဖြစ်ပေါ့သူတို့အမှုကအမိန်ချတယ်ဆိုလို့ရှိရင်ထောင်ချုပ်ပေါ့အဲ့ထောင်ပို့ပြရတယ်ဟုတ်ကဲ့အမကကြတော့ကံကောင်းတယ်ပဲပြောရမှာမျိုးအဲ့လိုအချိန်မှာမမတို့ကကိုဗစ်တွေပြန်ဖြစ်ပြန်ဟိုမှာကိုဗစ်ဖြစ်တဲ့အခါကျတော့ကိုဗစ်တွေဖြစ်လို့ဆိုပြီးတော့သူကထောင်ပို့လို့မရဘူးမမတို့ပို့လို့မရတော့ဟိုနောက်နောက်တော့အဲ့မှာတပတ်အဲ၁၄ရက်ပြည့်ပြီးတော့ပထမတစ်ပတ်မှာမအကိုပို့မယ်ဆိုတော့ခွာလာမပို့နိုင်ဘူးနဲ့ပို့လို့မရသေးဘူးနောက်တစ်ပတ်ကျတော့သွားပို့တယ်ပို့တဲ့အခါကျတော့လည်းအမမတို့တွေကိုထဲရောက်တော့သူတို့ကိုဗစ်ဆက်တယ်ပို့ကိုဗစ်ဆက်တော့အမမတို့ရှေ့တုတ်ကကိုဗစ်ပိုဇီတစ်ဖြစ်သွားတယ်ကိုဗစ်ပိုဇီတစ်ဖြစ်နေပြီပေါ့မတို့တွေကိုလက်ခံလို့မရဘူးပို့အမမတို့ဆစ်လိုက်တော့မတို့ကနက်ဂတီဗ်နက်ဂတီဗ်ပြင်မယ်လည်းသူကလက်ခံလို့မရဘူးတဲ့အဲ့တော့ကိုချုပ်ကိုပြန်ပို့ဆိုတော့အမတို့ကပြန်လာခဲ့ရတယ်။ဒါပေမဲ့အာကအဲဟုတ်တယ်ပြန်လာခဲ့လေပြလေပြီးရောအမဒီရှစ်လပိုင်းမှာပေါ့နော်အမလူငင်းခွင်ထဲမှာပါလာတယ်။ကုသိုလ်ကံကောင်းတော့လူငင်းခွင်ထဲမှာပါလာလေပြလေပြီးရောသူတို့ကမလုပ်လဲဆိုတော့မန်နေဂျာဆိုရင်အမလည်းဒီဥပဒေကိုလည်းဟိုနားမလဲဘူးပေါ့နော်။နားမလဲဆိုတော့ဒီဟာကလူငင်းခွင်ထဲမှာပါလာတယ်ဆိုလို့ရှိရင်ဝန်ထမ်းတစ်ယောက်အနေနဲ့အမသိရမှာတော့ဒီဝန်ထမ်းတစ်ယောက်ကဒီဝင်တဲ့ဥပဒေရအရေးယူမယ်ဆိုလို့ရှိရင်မအောင်သူတို့အလုပ်ထုတ်ဖို့ပဲရှိရပေါ့နော်။အဲဒီခုရှိတာကမကအယူခံဝင်ပါလား။အယူခံဝင်မယ်ဆိုလို့ရှိရင်တော့မအောင်ပြန်ခန့်ဝင်ရှိရပေါ့။အဲ့မဲ့သူတို့အဲ့လိုမလုပ်ခွင့်နဲ့ဘယ်လိုလုပ်လဲဆိုတော့အဲ့ဒီမှာလွတ်လာတော့သူကခံဝင်ထိုးရမယ်တဲ့။ခံဝင်ထိုးရမယ်တဲ့ဆိုတော့အဲ့ခံဝင်ကိုဖက်ကြည့်တဲ့အခါကျတော့ကိုကလက်မှတ်ထိုးရမှာဆိုတော့ဖက်ကြည့်တော့အမကသူကဗာရေးထားတယ်ဆိုတော့ဒီနိုင်ငံတော်ဂျင်ဂျူပြည့်စုံမှုပါညာနဲ့ပေါ့နော်။ဒါတွေအမတင်တဲ့ post တွေကိုသူကဒါတွေကိုအမကဒီအပြစ်တွေအကုန်လုံးကျူးလွန်ပါတယ်ပေါ့ဟုတ်ကျူးလွန်ကြောင်ကျူးလွန်လာမှာမှန်ကန်ပါတယ်ဆိုပြီးလက်မှတ်ထိုးပါတယ်လက်မှတ်ထိုးတော့အဲ့နဲ့အမကဆရာကြီးရဲ့လို့ဒီဟာကြီးကကျမမမကျူးလွန်လားမကျူးလွန်လားဆိုတော့ကိုလောက်တာမှန်တာဟာကြီးကိုမှန်တော့ဒီဟာကိုမကျူးလွန်လားဆိုမကျူးလွန်လဲကျူးလွန်လိုက်ပါဆိုတော့အဲ့လိုမျိုးပေါ့ကျူးလွန်လိုက်ပါဆိုလဲပြလဲပြောသူကလက်မှတ်ထိုးခိုင်းလဲပြလဲပြောအမကအလုပ်ပြန်ဝင်ခိုင်းတယ်လုပ်ပြန်ဝင်ခိုင်းတဲ့အခါကျတော့ဒီအမကလည်းပြောတယ်ဒီအလုပ်ပြန်ဝင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဒီအမကပြောသလိုပေါ့ကျန်တဲ့ဌာနတွေတော့အမမကြည့်ဘူးကိုယ့်ဌာနကလူကြည့်ရတယ်လုံးဝကိုလို့ခမလဲထိုင်ကုန်ပြောက်မှဆိုးတယ်ပေါ့ဒီလက်ပေးလိုက်ယူသဘောကျတဲ့လူကတော့ဒီလက်ပေးလိုက်ယူအစိုးရကိုကြိုက်ပါမယ်လေဒီလိုမျိုးတမတ်တမတ်ရှိတဲ့အစိုးရမျိုးကြိုက်ပါမဟုတ်ဘူးအဲ့တော့အဲသူတို့ကကျတော့ပြန်ဝင်ရမယ်ပြန်ဝင်ရမယ်ဆိုတော့သူတို့ရုံးကိုလာတွေ့ပါဆိုတော့အမကရုံးကိုတော့တွေ့ရတယ်တွေ့တော့လွတ်တာကအမ၂ရက်နေလွတ်တယ်ပေါ့သူက၃ရက်နေအဲ့ဒီတော့လာတွေ့မယ်ထင်တာတဲ့ဟုတ်ဆိုတော့အမကမလာနိုင်ဘူးအဲ့ဒီကအကုန်လုံး၂ရက်နေလွတ်တယ်ဆိုပေမဲ့အမအိမ်မိုးချုံမပြန်ရောက်တာဒါပေါ့မမိုးချုံမပြန်ရောက်တော့အမသမီးဆိုအမကိုတိတ်တောင်မမက်ဘူးဒါတော့မှပဲအမတိတ်မကြဘူးပေါ့နလားကြော်ကြော်ကြာခဲ့တော့အမကိုတိတ်မမက်မိဘူးအားနဲ့ဒီမိုးချုံမပြန်ရောက်တယ်ရောက်လည်းပြန်ပြောဆရာကြီးရဲ့လို့ကျမကလို့အားနဲ့အမ၄ရက်နေမှတော့တွေ့လိုက်တာတော်တော်လေးရနေအလုပ်ဝင်ခိုင်းတယ်မဝင်နိုင်သေးဘူးလို့အဲ့နဲ့အမကပြီးတော့အရင်ဌာနမှာထားလို့မဖြစ်ဘူးလေပြီးတော့အမတို့ရဲ့အဲ့ဒီညွနဲ့ဆရာဝင်ရလဲဘယ်လောက်ဆိုးလဲဆိုလို့ရှိရင်အမကလည်းဒီညွနဲ့မှာထားလို့မရဘူးပေါ့နော်ဟိုညနေချင်းဆိုင်ပြီးအလုပ်မလုပ်နိုင်တဲ့ပုံစံမျိုးပေါ့ဒီညွနဲ့မှာထားလို့မရဘူးတခြားညွနဲ့ကိုရွှေ့ရမယ်တဲ့ဆိုတော့အမကတခြားဆင်းကိုရွှေ့ပြလိုက်တယ်တခြားဆင်းကိုရွှေ့ပြလိုက်တယ်ဆိုတော့အမကခံဝင်ထိုးလိုက်တယ်တခြားဆင်းကိုရွှေ့တယ်အမကအမတွေးလိုက်တယ်ပေါ့နော်ဒီနေဦးတော်လိုင်းရင်းကိုငါလောက်ခဲ့တာဒါအမကခလေးနှစ်ယောက်နဲ့ငါမိသားစုနဲ့တာငါ
So, song ti bai bo. Asa asa lo dia lo kuat song ti tua mesra ini je ni bo. Lauda. Tapi macam naik bo. Lain kula mati lumiu ribet tua ni so. Mama ke ngapian wui me bo. So biro mama ngapian wui ni. Ay tu bo biro le seyong bai mama. Saya ni mama ngapian wui ni. Ngapian wui ni kaca lo. Mama ubah biro le so. Mama le tuwa apa. Ni dia ing bai biu. Ni dia ing ya le mesiu le langgan. Macam itu lah mak, bima ngan ni ame boleh, bima ngan ni ame jauh dah lah solusi. Hello, langkah tu lah saul lah saiz dia. So langkah yang ini cuma upi bahalo, cuma kelih ni ame ni ada semua view lo. Nane mak, mak bima bengan ni lah je, macam ni dia kong lah boh. Bima ngan ni biro, aje mana cuti lo banyak sih ada boh, di luar ni mak di kopi kala solo, cuti apa sih ni hari solusi ni tu lah, sih ni lo suci ada boh, no. Sucara ni ni dia aku ngarang ngam tu ya. Naju di sama, naju di sini ada wenai mulu pun. Esok mama le, kali ni bimel le. Dawa dawa mama. Naju di sini ada. Sini bimel mama ayam saya meyak ya. Meyak ya udah. Tapi nak kai lu tu lu kono, lu kono. Pi lu tarai, ni pi lu tarai. Turu gua di sini lu dau, ku wenai cini gua pi lu tena. Lu mew. Wenai ni ye unau terma gua, lu mew ye pi ni apa lu. Tapi so CDN lalu tu ada, mah biar biro lalu yang so nenek tu dia jual biar, tapi biar oh tu time dah tu esanah di luar sini so ada terus tiri, tapi melayu lalu biar lalu ni tu, tapi nenek tu sah jual apa pun, tu tu mah dah biar biar ada mahu, tapi ngarang lah mah biar, tapi lalu je lalu biar ada mahu, di ngarang ah bapa ramai sih, tapi sekarang mah tapi biar biar apa pun, terus bawa mah pun biro, aku tu kau melayu, di macam itu pun, terus xuống xa đó là bọn sĩ tài chi à anh lùm nhùi phía đó là bọn đã chắc không được lấy thì chú giàu từ đó áp bê kia là bọn anh lùm nhùi bây giờ má cả ai xin là bài ngồi này bây giờ là già bê đấy nó ai là già bê đâu bê đấy bây giờ máu biến đâu này biến đâu nữa bà biết rồi sao má hả đấy ok má cả hồi đó đấy xong chỉ có xong chỉ cả là thì máu thì là già mà bê đấy bây giờ cho má cả mà bây giờ rồi mà tôi nói là thằng bé mà bà này tua xám rồi mà rồi mà tua mì đấy, nói xong thì đi là già cả, chứ mà không lao đi xong gì mà này bố, mà biết đâu bố vậy, cho má tôi nói là cháu là rồi mà bây giờ này thì ai hiểu, thì cô người ta rồi thì là già mấy nhà bên này mà bây giờ này tua xám, lúc nhiều số rồi mà là thay bây giờ thì đi cô à bố nó tôi nói à cô biết lâu đời lâu thế này cô lúc đó mà lại xuống rồi tôi mau biết trả đấy, đó mẹ nguyên nhân điều này này thì lúc mới biết trả lâu chứ mau rồi giờ lúc thâu về lại được không, mau tôi nói yoga nguyên cái này, tân áo khen giả tiền cái này, tiền cái nữa mà mình tiền kêu, mình tiền tôi nói tân áo khen giả tiền gì hả lấy mình lùi, cô lúc cái này lúc đó mẹ đi đây rồi đi ha, tân áo khen giả tiền gì hả mình lùi, mà đuổi, mà tiền cái chuyện này là đi xa lì được sao, gì là bà má mình phi phu rồi. Anh em mà tụi tôi rồi lại để xa ra sao gì rồi, bà má mà phiền cũng không để đâu. Ấy thôi mà, má ấy khen như thế, ngã ấy khen như thế thì ngã ấy không chỉ cũng cũng phá đó đã luôn. Thì sao được? Ở đâu mà gì nào rồi bà má xin tiền biến lúc kia đâu, biến lúc kia đâu, má luôn bị đau rồi, thay bị rồi, bị đau rồi lấy ở rồi thay bị cái đấy. Bị phá rồi là mình biểu cái mà cái gì đi bà cố ở trên thang kia, sao tôi làm lâu cũng còn bị phá rồi này. Dah, ama biar orang ni mana le, agam bapa kita pihak tua ini mana? Di ama pihun ni dua jadi ye, CD yang mana lalu de? Biro ama tu juga, dah lama tak ke? Biar jazab gua kau ini yang lumiu lapan ni. Nampak ni mah kau ni temili ramah de. Lama, dalam ni mana kita ni mabih pagi ku, kulo nasi bejar itu, jisut di mark ni. Cawan yang biasa ngu nasi lori soino, inside memory .org mah, wenya nampang lu yad lu. Apple Podcasts, Spotify, Google Podcasts, sare platform ni malay nasi naik mari kau mian. Minggalah, Nyasima Radio kan ini tuju hari. Nyasima Radio kan, nyama Peter itu tahun ni tenset beliye si hari. Jemaru ye Nyasima Radio ko, nasi ngacau naik kue kan ini, kena naik kue itu. Line 2 meter, 10 meter, nasi de datama. Contact Mega Haska Nibiro. Hey, that's the name of it.
တော်လန်ချင်းများနဲ့ခက်တဲ့မြန်ပြည် insight မြန်မာအစီအစဉ်ကိုနားဆင်ခဲ့ကြတာပါအခုဆက်လက်ပြီး BNI ကအစီအစဉ်တင်ဆက်တဲ့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေအတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ရမှာပါမင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ24ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့လူသားဒိုင်းကာနဲ့တစားကန်အဖြစ်ပြန်ပေးဆွဲဖမ်းဆီးခံထားတဲ့ပေါက်တော်ဒေသခံ104ယောက်ကိုရခိုင်တပ်တော် AA ကဒုတိယအထုပ်အဖြစ်ထပ်မံပြီးတော့ကယ်ထုတ်နိုင်ခဲ့ပါတယ်။ Trinity မှာအရက်သားဆေးရုံ6ခုအပါအဝင်ဆေးရုံဆေးကန်းတွေကိုစစ်ကောင်စီကပြစ်မှတ်ထားတိုက်ခိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့တိုက်ပွဲပြင်းထန်နေတဲ့လွိုက်ကော်မှာတချို့လူတွေကဘာကြောင့်ပိတ်မိနေတာလဲဆိုတာနဲ့မွန်ပြည်သက်ပါတီကဖွဲ့စည်းမယ်ဆိုတဲ့ပြည်သူ့စစ်အဖွဲ့ဟာဘသူတွေနဲ့ဖွဲ့စည်းပြီးဘာတွေကိုလုပ်မှလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။လူသားဒိုင်းကံနဲ့တစခံဖြင့်ပြန်ပေးဆွဲဖမ်းဆီးထားခြင်းခံရတဲ့ပေါက်တော်ဒေတာခံ104ယောက်ကိုဒုတိယအထုပ်အဖြစ်ထပ်မံကယ်ထုတ်နိုင်ခဲ့တယ်လို့ရခိုင်တပ်တော်ရေကနိုဝင်ဘာ23ရက်နေ့မှာရုပ်သံဖိုင်နဲ့အတူသတင်းထုတ်ပြန်ပါတယ်ပေါက်တော်မြို့ပေါ်မှာဖြစ်ပွားခဲ့တဲ့နိုဝင်ဘာ21ရက်နေ့နဲ့22ရက်နေ့နေ့ရက်တာအတွင်းတိုက်ပွဲမှာစစ်ကောင်စီစစ်တပ်က48ယောက်ကြဆုံးပြီး drone set တွေအပါအဝင်စစ်ကောင်စီရဲ့လက်နက်ခဲယမ်းနဲ့စစ်အုံအဆောင်ပစ္စည်းတချို့ကိုထပ်မံသိမ်းဆည်းရမိခဲ့ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကနိုဝင်ဘာ16ရက်နေ့မှာရဟန်းတံဃာတွေတက်ကြီးရွယ်အိုတွေကိုဝင်ဆောင်မျိုးသမီးနဲ့ကလေးသူငယ်တွေပါဝင်တဲ့ပေါက်တော်မြို့ဒေသခံတွေကိုလူသားဒိုင်းကနဲ့တစခံတွေအဖြစ်ပြန်ပေးဆွဲဖမ်းဆီးထိန်းသိမ်းထားခဲ့တာဖြစ်ပါတယ်ဒေသခံပြည်သူတွေကိုပြန်ပေးဆွဲဖမ်းဆီးထားပြီး6ရက်မြောက်နေ့မှာတော့တစခံတွေထဲကပြည်သူ120ကိုအေအေကပထမတုတ်အနေနဲ့ကယ်ထုတ်နိုင်ခဲ့ပါတယ်အဲ့ဒီနောက်နိုဝင်ဘာ22ရက်နေ့မှာပြည်သူ104ယောက်ကိုဒုတိယတုတ်အနေနဲ့ထမှန်ကယ်ထုတ်နိုင်ခဲ့တယ်လို့အေအေရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြပါတယ်ကရီနီပီမှာအရက်သားလူတို့တွေကိုအာကိုအားထားနေရတဲ့ဆေးရုံ6ခုအပါအဝင်ဆေးရုံဈေးကန်းတွေကိုစစ်ကောင်စီကပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်လို့ကရီနီဆရာဝန်များအစည်းအရုံးကပြောပါတယ်ပြစ်မှတ်ထားတိုက်ခိုက်ခံရတဲ့အထဲမှာဆေးရုံ6ခုအပါအဝင်ဈေးကန်းတွေလည်းပါဝင်တယ်လို့ကရီနီဆရာဝန်များအစည်းအရုံးရဲ့ပြန်ကြားရေးနဲ့ပြည်ပဆက်ဆံရေးတာဝန်ခံတယောက်ကဂန္ဓရဝတီ Time ကိုပြောပါတယ်ဒီလိုမျိုးအရက်ဘက်ပြစ်မှတ်တွေကိုတိုက်ခိုက်တာဟာစစ်ရာဇဝတ်မှုကိုကျူးလွန်တာဖြစ်ပြီးဆေးရုံဈေးကန်းတိုက်ခိုက်မှုကိုစစ်ကောင်စီကရည်ရွယ်ချက်ရှိရှိကျူးလွန်ခဲ့တာကြောင့်ဆက်ရဆွေးမှုမြောက်ပြီးအရေးယူနိုင်ဖို့အတွက်ခရနီဆရာဝန်များအစည်းအရုံးကဒီနေ့ရက်စွဲနဲ့ထုတ်ပြန်ချက်ကိုထုတ်ပြန်ပြီးတော့တိုက်တွန်းထားပါတယ်။2023ခုနှစ်အတွင်းမှာလည်းခရနီပြည်မှာလူမှုတွေကိုဝန်ဆောင်မှုပေးနေတဲ့ဆေးရုံဆေးကန်းတွေကိုအကြိမ်ရေပေါင်း10ကြိမ်ထက်မနည်း၄ကြောင်းအပါဝင်လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တဲ့ဖြစ်စဉ်ကိုသက်သေမှတ်တမ်းတွေနဲ့တကွသိသိထားတယ်လို့ခရနီဆရာဝန်များအစည်းအရုံးကထုတ်ပြန်ထားပါတယ်။ကချင်မြင်းနယ်မြစ်ကြီးနားမြို့နယ်ဝိုင်းမော်မြို့နယ်မှာရှိတဲ့လော်ဝော်မြို့နယ်စုခေါင်းဆောင်တို့ဟာစစ်ကောင်စီဩစာခံပြည်သူစစ်ဖွဲ့စည်းဖို့ပြင်ဆင်နေပြီးတပ်သားစုဆောင်တာတွေလှုပ်ဆောင်နေတယ်လို့ဝိုင်းမော်မြို့ခံလော်ဝော်မြို့နယ်စုဝင်တွေကပြောပါတယ်အခုလိုပြည်သူစစ်ဖွဲ့စည်းဖို့အတွက်လော်ဝော်မြို့နယ်စုဝင်လူငယ်တွေကိုတပ်သားတစ်စုဆောင်တာအပြင်လော်ဝော်နာမည်ကိုအသုံးပြုပြီးလော်ဝော်ပြည်သူစစ်အဖြစ်လှုပ်ဆောင်လာတာတွေကြောင့်လော်ဝော်မြို့နယ်စုဝင်တွေကြားမှာဝေဖန်တန်းတွေခက်စိတ်စိတ်ထွက်ပေါ်လာပါတယ်လက်ရှိပြည်သူစစ်လှုပ်ဖို့စီယုံနေကြတဲ့အပေါ်မှာလဲလော်ဝော်မျိုးနွယ်စုတွေကြားမှာစီယုံလုံစော်တာတွေပြည်သူစစ်ထဲဝင်ဖို့တတ်တာတစ်စုဆောင်တာတွေကြဲကြဲပြန့်ပြန့်ပြောဆိုနေတာဟာခုဆိုနလားလောက်ကြာမြင့်လာပြီဖြစ်တယ်လို့တရားခဏ်တွေကပြောပါတယ်စစ်ကောင်စီတပ်ရဲ့ဒုတိယဗိုလ်မှူးကြီးတယောက်အပါအဝင်ဗိုလ်မှူးတွေနဲ့စစ်တပ်အရာရှိ24ယောက်ကိုပြည်သူ့ကျန်းမာရေးဦးစီးဌာနကလက်လက်ရာထူးတွေမှာတာဝန်ထမ်းဆောင်ဖို့ခန့်အပ်လိုက်တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေမှာဖော်ပြပါတယ်။နိုဝင်ဘာလ18ရက်နေ့ထုတ်မြန်မာနိုင်ငံပြန်တမ်းပါဖော်ပြချက်အရဒုတိယဗိုလ်မှူးကြီးထူးအောင်ဝင်းကိုနေပြီးတော့ပြည်သူ့စေယုံကြီးမှာညွှန်ကြားရေးမှူးရာထူးကျန်းဗိုလ်မှူးတွေနဲ့ဗိုလ်ကြီးတွေကိုလက်ထောက်ညွှန်ကြားရေးမှူးအထူးကူဆရာဝန်ကြီးနဲ့ကျန်းမာ
ရေးဦးစီးဌာနဦးစီးအရာရှိယာဒူးတွေကိုပေးအပ်ခဲ့ပါတယ်။ပြီးခဲ့တဲ့စက်တဘာလကလည်းစစ်တပ်ကဗိုလ်ကြီးအဆင့်ရှိတဲ့အရာရှိ၁၀ယောက်ကိုအရက်ဘက်ဝင်ကြီးဌာန၃ခုမှဦးစီးအရာရှိနဲ့လက်ထောက်မန်နေဂျာယာဒူးအဖြစ်ပြောင်းရွှေ့တာဝန်ပေးအပ်တာတွေရှိခဲ့ပါတယ်။စစ်တပ်ဘက်ကအရာရှိတွေအရက်ဘက်ဌာနဆိုင်ရာတွေဘက်ကိုပြောင်းရွှေ့လာတာဟာစစ်အာဏာရှင်ရဲ့စစ်ဘျူရိုကရေစီစနစ်ကိုအကောင့်ထဲဖော်တာဖြစ်ပြီးဝန်ထမ်းတွေကိုတသွေးတသန်တမိန်နဲ့အုပ်ချုပ်သွားမဲ့အစီအစဉ်ဖြစ်တယ်လို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကဝေဖန်ပါတယ်။အာဏာမသိမ်းခင်ကစစ်တပ်ကအရာရှိတွေကိုကျန်းမာရေးဌာနတွေမှာပြောင်းရွှေ့မှုကိုတော့ကျန်းမာရေးဝန်ထမ်းတွေကဖဲချိုအနက် Black Ribbon လှုပ်ရှားမှုကိုလုပ်ခဲ့ပြီးကန့်ကွက်ခဲ့ကြပါတယ်။တနင်္လာရီတိုင်းတနင်္လာရီမြို့နယ်အတွင်းတာဝန်ထမ်းဆောင်နေကြတဲ့စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအနေနဲ့ NUG ထားလင်းဝင်ကြဖို့တနင်္လာရီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါအဖကနိုဝင်ဘာ20ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ NaN CDM တာဝန်ထမ်းဆောင်နေတဲ့လက်ရှိလုပ်ကိုင်နေတဲ့လုံလုံငန်းတွေကိုရက်နာပြီးစရွက်စာရန်တွေနဲ့အတူအမျိုးသားညီညီအစိုးရ NUGC လာမယ့်ဒီဇင်ဘာ20ရက်နေ့မှာနောက်ဆုံးထားပြီးအလင်းဝင်ကြဖို့အသိပေးထားပါတယ်။အလင်းဝင်လာသူတွေထဲမှာနိုဝိုးတော်လန်ရေးကိုထိထိရောက်ရောက်ပါဝင်ကူညီတဲ့သူတွေအနေနဲ့မြို့နယ်ပါအဖအဖွဲ့စီမှာတာဝန်ထမ်းဆောင်လို့ရင်တော့နိုင်ငံဝန်ထမ်းဆိုင်ရာ CDM ဝါသားနဲ့ညီစနစ်တကျစီစစ်ပြီးကာလတိုစာချုပ်နဲ့တာဝန်ပေးအပ်သွားမယ်လို့ဆိုပါတယ်။တနင်္လာရီမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပြန်ကြားရေးတာဝန်ခံကတော့ NaN CDM ဝန်ထမ်းတွေအနေနဲ့ပြည်သူလူထုပဲမမရက်တည်ပြီးပြည်သူရင်ခွင်အမြန်ဆုံးခေလုံးကြဖို့တိုက်တွန်းတယ်လို့တန်လွင်တိုင်းကိုပြောပါတယ်တားပြင်စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအနေနဲ့လည်းလာမယ့်ဒီဇင်ဘာ20ရက်နေ့နောက်ဆုံးထားပြီးအလင်းဝင်ရောက်တာမရှိဘူးဆိုရင်ဒီဇယ်ဥပဒေတွေနဲ့အညီထိရောက်စွာအပြစ်ပေးအရေးယူသွားမယ်လို့လည်းသူကဆက်ပြောပါသေးတယ်စစ်အာဏာသိမ်းပြီးနောက်ပိုင်းတနင်္လာရီမြို့နယ်တခုတည်းမှာပြည်သူနဲ့ပူးပေါင်းလာတဲ့ရဲနဲ့စစ်ကောင်စီတပ်သား86ယောက်ရှိတယ်လို့မြို့နယ်ပါအဖအဖွဲ့ရဲ့စည်ရင်းတွေမှာဖော်ပြထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ Greeny B မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပေါ်ဆောင်တဲ့တိုက်ပွဲတွေထဲမှာအပြင်းထန်ဆုံးလို့ပြောဆိုကြတဲ့7/7/14လုံးတိုက်ပွဲအတွင်းလိုက်ကော်မျိုးပေါ်မှာပိတ်မိနေတဲ့သူတွေရှိနေသေးတယ်လို့ဆိုကြပါရယ်ကနရဝတီတိုင်းသတင်းဌာနကမော်လေးမြာကစူးစီးထားပါရယ်ပြည်သူအများဆုတ်ခွာနေကြပေမဲ့လည်းလိုက်ကော်မျိုးတွေပိတ်မိနေတဲ့ပြည်သူတွေလည်းရှိနေသေးတယ်လို့ Greeny B ချားကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွေ့အမှုနှစ်ဦးပညာကပြောပါရယ်ကျွန်တော်တို့စဉ်းစားလိုက်တာကဟိုဒါကမြန်မာနဲ့ဆို6000ကျွဲကနေဒီဦ6000ကျွဲခုမတောင်းရှိလိမ့်မယ်လို့ကျွန်တော်ခံမှားပါတော့နော်ဒါပေမဲ့ဒီမှာပြည်သူတို့ခဏကြောလို့ရအများစုတင်မတူလဲဒီကဲဒီတန်းနဲ့ပတ်သက်တဲ့ဒီသူတို့ရဲ့တာမီတာဆိုဝင်ရှိတယ်နဲ့နောက်ပြီးတော့မှဒီ LAN CDN ဟိုအဆူရရှိတယ်ပေါ့နော်ဒါပေမဲ့ဒီကဲတိုင်းမှာ LAN CDN ကဟိုဒီကလည်းအကောင်ထွက်သွားတော့ဖြစ်သွားမှာနော်အခုဆက်မှာကတချို့ပြည်သူလူထုတွေဆက်မယ်နောက်တချို့ဒီတပ်ပိုင်းတပ်ပေါ်စကောစီတပ်ဖွဲ့ဝင်ရဲ့မိသားစုဝင်ပေါ့နော်အဲ့ဒါတော့ကျွန်တော်ပြန်တော့တောင်းခွင့်နဲ့တောင်းတော့အနေနဲ့ဆိုတော့ကျန်နေတည်ပါတယ်လိုက်ကောမျိုးမှာလူဦးရေ80ရာခိုင်နှုန်းဟာစစ်ဘေးရှောင်သွားကြတာဖြစ်ပြီး20ရာခိုင်နှုန်းလောက်ကမြို့တွေကျန်နေစေဖြစ်တယ်လို့ကယ်ဆယ်ရေးဆောင်ရွက်သူတွေကခန့်မှန်းပြောဆိုကြပါတယ်2014ခုနှစ်တစ်ခေါက်စဉ်ရင်အရလိုက်ကောမျိုးမှာလူဦးရေ9000ကျော်ရှိနေပါတယ်ဂရီနီပီမှာတိလေးလုံးစစ်ဆေးရေးကိုတော်လိုက်ရင်တပ်ပေါင်းစုတွေကပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့မှာစတင်ဖော်ဆောင်ခဲ့ကြပါတယ်။လိုက်ကောမျိုးတွင်မှာဆိုရင်လိုက်ကောတက်ကတော်မှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ကိုတိုက်ခိုက်နိုင်ခဲ့တယ်လို့လိုက်ကောခရိုင်ရုံးကလည်းမီးရှို့ဖျက်ဆီးခဲ့တာတွေ့ရှိခဲ့ပါတယ်။တိလေးလုံးစစ်စေးရ17ရက်နေ့မြောက်လာတဲ့အထိစစ်ကောင်စီနဲ့တော်လိုက်ရေးပူပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းထန်နေစေဖြစ်ပါတယ်။ဒါကြောင့်မြို့ကိုတစတစဆုတ်ခွာလာကြတဲ့သူတွေများလာပြီး17ရက်နေ့မြောက်အထိမြို့တွေကနေတိတ်ဆောင်နေကြဆဲဖြစ်တယ်လို့အချောင်းအမျိုးမျိုးကြောင့်မြို့တွေကျန်ရှိနေသေးတဲ့ပြည်သူတွေလည်းရှိနေဆဲဖြစ်ပါတယ်။တိုက်ခိုက်မှုတွေကြောင့်လိုက်ကောမြို့အတွင်းမှာ73ရက်နေအတွင်းအရက်သားပြည်သူ80ကျော်သေဆုံးခဲ့တယ်လို့လူမှုကယ်ဆယ်ရေးအသင်းဖွဲ့တွေကပြောပါတယ်။သေဆုံးသူတွေထဲမှာဆိုရင်18နှစ်အောက်ကလေးငယ်10ဦးဝန်းကျင်ပါရှိတယ်လို့ဘုံကြီးကျောင်းမှာလက်နက်ကြီးကြားရောက်ခဲ့တာကြောင့်ကိုရင်လေးနှစ်ပါးလည်းပြန်လို့သွားခဲ့ရပါတယ်။လွိုက်ကော်မျိုးအတွင်းမှာရှိတဲ့ဌာနဆိုင်ရာဝန်ထမ်းတွေအားလုံးလည်းရွှေ့ပြောင်းကုန်တယ်လို့လွိုက်ကော်ပြည်သူ့စေယုံမှာဆိုရင်လည်းဆရာဝန်တွေ
ူနာပြုတ်တွေအကုန်လုံးရွှေ့ပြောင်းနေကြတယ်လို့ဒေတာခန့်တွေစီကနေကြားသိရပါတယ်။ရှစ်ဆက်မြို့သိတိုက်ပွဲတွင်မှနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားမှုဆက်လက်ပြင်းထန်ဖို့ရှိပြီးပြည်သူတွေအနေနဲ့လုံခြုံဘေးကင်းတဲ့အရာကိုပျောက်ရွှေ့ပေးကြဖို့ဒေါ်လာရေးတပ်ဖွဲ့အသီးသီးကအတိပေးပြောဆိုနေကြပါတယ်။တိလေလုံးစစ်စေးရေးကာလမှာလွိုင်ကုံမြို့တနရာဒီတိုက်ပွဲဖြစ်ပွားနေတာမဟုတ်လို့ရှမ်းပြည်တောင်ပိုင်းမိုးပြင်းနဲ့ဒီမော့ဆုံမြို့ပေါ်ကစစ်ကောင်စီရှိတဲ့နေရာတွေမှာတော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတို့တိုက်ပွဲပြင်းထန်နေတာတွေလည်းရှိနေတာဖြစ်ပါတယ်။တိုင်းသာလက်နက်ကိုင်အဖွဲ့အစည်းဖြစ်တဲ့မွန်ပြည်သက်ပါတီကသူတို့ထိန်းချုပ်တဲ့ဒေသမှာရှိတဲ့မွန်ရွာတွေမှာကာကွယ်ရေးအဖွဲ့တွေကိုဖွဲ့ဖို့ကြီးပါနေဒေသခံမွန်လူထုတွေစီကငွေကြေးကောက်ခံနေတဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်။အသေးစိတ်ကိုတော့တန်လွင်ထိုင်းသတင်းဌာနကခရစ်စတီနာကသတင်းပေးပို့ထားပါတယ်။မွန်ပြည်သက်ထိန်းချုပ်ဒေသအတွင်းရှိမွန်ရွာတွေမှာကျေးရွာကာကွယ်ရေးအဖွဲ့ဖွဲ့စည်းပြီးလက်နက်တွေဝယ်ယူဖို့တရွာတနက်3လက်အတွက်ဒေသခံတွေထံငွေကြေးကောက်ယူမှုတွေရှိနေတယ်လို့မွန်ပြည်သက်ပါတီနှိဆက်သူတွေနဲ့ဒေသခံတွေစီကနေစုံစမ်းသိရှိရပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်းရှိမွန်ပြည်သက်ထိန်းချုပ်ထားတဲ့မွန်ကျေးရွာတွေဖြစ်တဲ့ကော့ဘိန်ကော့ပေါက်ကော့မိတ်ဖျားကြီးမင်းရွာစတဲ့ရွာကြီးတွေနဲ့ကျေးရွာအုပ်စုအတွင်းရှိရွာ20နီးပါးပါဝင်တယ်လို့ကော်ဘိန်ဒေသခံတို့ကတန်လွင်တိုင်းကိုပြောပါတယ်။အဲ့ဒီကျေးရွာအတွင်းအိမ်ထောင်စုများတဲ့ရွာကိုတော့တိန်3000နဲ့အိမ်ထောင်စုနည်းတဲ့ရွာတွေကိုတော့တိန်3000နဲ့အထက်ပေးဖို့မွန်ပြည်သက်ဘက်ကနှစ်ပတ်အချိန်ပေးခဲ့ပြီးဒေသခံတွေသဘောမတူကြတာလည်းရှိတယ်လို့ဆိုပါတယ်။ဟုတ်ပါရောလည်းမကအဲ့ဒီတောင်းတော့လောင်းနေတယ်မကအဲ့ဒီနေလူကြတော့နေအဲ့ဒီဘောလူတွေ့တယ်နောက်ခေတ်မှာသူငါတော့ပြောငယ်သူတိတ်ငါတော့အဲ့လိုမျိုးရွာကြီးသူတောင်းတော့ရွာကမတော့ပါရွာလောင်းကြီးတယ်လေသူတိကျလူတွေကဘုလောက်စားရလည်းခက်တယ်ဟာအဲ့လိုမျိုးလောက်စားလည်းခက်တယ်ပတ်စားလို့ဒီရောက်ရရဖြစ်တဲ့ချိန်မှာသူပတ်စားလာတော့လည်းငင်းတယ်နောက်တချို့အဲ့ကတပေါင်းနဲ့တောင်းတဲ့အတိအဲ့အရင်နေတယ်လေလွယ်ရရတော့ဘာလို့မဖြစ်နေလဲလက်ရှိမှာတော့လက်နက်ဝဲဖို့အတွက်ကျေးရွာနေပြည်သူတွေထံအခုရက်ပိုင်းအတွင်းမှာရင်ရက်ွက်ချဲကလူ3-4ယောက်ကနေလာကောက်ယူပြီးတပ်နိုင်တဲ့ပမာဏနဲ့နှစ်ရက်ခွဲပေးလိုက်ကြတာရှိတယ်လို့ဆိုပါတယ်မွန်ကျေးရွာတွေအတွင်းစစ်ကောင်စီနဲ့တော်လှန်ရေးပူးပေါင်းတပ်တို့တိုက်ပွဲဖြစ်ရင်ဒေသခံပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ထိခိုက်မှာဆိုတဲ့အတွက်ကာကွယ်ရေးအဖွဲ့ဖွဲ့တာလို့မွန်ပြည်သက်နဲ့နီးဆက်သူတို့ကတန်လွင်တိုင်းကိုပြောပါရယ်။ဒါအပြင်အခုနှစ်ဆန်းမိုင်းတုန်းကလည်းမွန်ပြည်သက်ထိန်းချုပ်ဒေသကန်းနီကျေးရွာမှာစစ်ကောင်စီနဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့ဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်မွန်ပြည်သက်ပါတီအနေနဲ့တထုံခရိုင်အတွင်းပြည်သူ့စစ်အဖွဲ့ဖွဲ့ထားတာရှိတယ်လို့ဆိုပါရယ်။မွန်ရေးလှုပ်ဆောင်နေသူတို့ကဒီအခြေအနေတွေကြောင့်မွန်ကျေးရွာတွေမှာလုံခြုံရေးအရာမွန်ပြည်သက်ဦးဆောင်တာဖြစ်ဖြစ်တခြားတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့ဖွဲ့ကတရင်အားတိုးချဲ့ဖို့လှုပ်တင်လှုပ်ထိုက်တဲ့ကိစ္စလို့သုံးသပ်ပါတယ်။ပေါင်ကျဲတိုက်ခိုက်တာတွေရှိခဲ့တယ်ပေါ့နော်။အခုလုံဆောင်ကြီးအတင်းချက်တွေလည်းအများကြီးရှိတဲ့ခါကျတော့ဒီမွန်ကျေးရွာတွေမှာလည်းဒီလုံဆောင်ကြီးရဲ့အရာပေါ့နော်။ဒီမွန်ပြည်တစ်ကဥဆောင်တဲ့ဘယ်ဖြစ်တခြားတိုင်းဒါလည်းလည်းကဲဖွဲကဥဆောင်တဲ့ဘယ်ဖြစ်ပေါ့နော်။ဒါကသူတို့ရဲ့လုံဆောင်ကြီးဒါမှမဟုတ်သူတို့ရဲ့တရင်အားတိုးချဲ့ဖို့အတွက်ပေါ့နော်။အဲ့ဒါကိုသူတို့လောက်တိလောက်ထက်တယ်လို့သူတို့မြင်ပြီးတော့မှသူတို့အားလောက်တယ်ထင်တယ်တော်ပြီမဲ့တခုတော့ရှိတယ်ပေါ့နော်အဲ့ဒါတကယ်လို့လောက်လို့ရှိရင်ဘယ်လိုပြောရမလဲဆိုတော့အတိတ်ကဒီလူသူရဲ့စိတ်ပါဝင်စားမှုပေါ့နော်မော်ပြည်သက်ပါတီဟာဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD အစိုးရလက်ထံမှာလာအိုဒီမိုကရက်တစ်အစည်းအရုံး LDU နဲ့အတူတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲဆိုင်ရာသဘောတူစာချုပ် NCA မှာပါဝင်လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။ဒါပေမဲ့အာဏာသိမ်းကာလအတွင်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့သာဖြေရှင်းသွားမယ်ဆိုတဲ့မွန်ပြည်သက်ပါတီဟာမွန်လူလူတွေကန့်ကွက်နေတဲ့ကြားကစက်ကောင်စီနဲ့6ကြိမ်အထိငြိမ်းချမ်းရေးသွားရောက်ဆွေးနွေးခဲ့ပါတယ်။မွန်ပြည်သက်ပါတီဥက္ကဋ္ဌနိုင်ဟန်သာကတော့ဆရာနာရှင်စနစ်အမြင့်ပြတ်ချင်းမုံရေးတိုက်ပွဲမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်း EEO တွေအားလုံးပါရင်သူတို့လည်းပါဝင်တိုက်ခိုက်သွားမယ်လို့ပြီးခဲ့တဲ့ဇွန်လမှာလွတ်လပ်သောမွန်သတင်းအေဂျင်စီနဲ့အင်တာဗျူးဖြေဆိုထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ဗီယက်နမ်ကစုစည်းတင်ဆက်တဲ့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေအသံနဲ့အမြင်တွေကိုဗီယက်နမ်ကစုစည်းတင်ဆက်တဲ့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေအသံနဲ့အမြင်တွေကိုနားဆင်ကြကြရတာပါကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မိများချက်တွေနဲ့ပတ်သက်ပြီးတော်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြပြခြင်းတွေအကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်တော်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်မြစီမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေမြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေရှင်